纪念，你要纪念。你要是是这样的，对。ญาติเกธรรมมิสวีตุรสิปองโนศิยารอพระธรรมงาวาทีนาต้องขันยันဖြစ်ပါတယ်ศิยารอพระตะเบรรุปอนายจิตตากุณาทาอยู่งาวาทีนาชิมิเปดานอภูบันยันตะเบรรอยูติลิเมตวาชောက်ท้าต้องขันอปาติพระสมอกังกะသောနိဗ္ဗာန်သို့၎င်း
มิมิโรจุซาเสพวะมะเสอาโถเสปิตโตทานะตีลาตมะทาวิปัตตะนาญันติเลียนญัญสวาเมญันโตเจสุปิยฺเวนิพพานโตเมหมาปุญญาหิจาติဖြစ်ကြစေအမ္ပန္တေသိတရဏေနသဟအထံကသမ္ပန္နကတံဥပါတထသီလံသမာဓိယာမိဣဒံမေပုညံအာသဝခယံဝဟံဟောတုဣမံပုညဗာကံသဗ္ဗတတ္တနံဘာဇေမသေတရဏေနသဟအထင်ကသမ္ပန္နကတံဥပောတထပရမတ္ထသီလံဓမ္မံသာဓုကံကတဝါအပမတေနသမ္ပါဒိဋ္ဌာသမ္ပါဒိဋ္ဌာသာသနာတော်နဲ့2563ခုနှစ်မြန်မာတို့ရဲ့ဟောဟသောစာတက်တဲ့2383ခုနှစ်တဘောင်းလဇန်နေ့ရက်နေ့ခရစ်နှစ် 2020 ခုနှစ်ဖေဖော်ဝါရီလ24ရက်နေ့တနင်္သာရီတိုင်းဒေသကြီးခိုင်သာချင်းရွာဓမ္မရင်ပြင်တော်ကွင်းပြင်အတွင်း၌တနင်္သာရီတိုင်းဒေသကြီးခိုင်သာချင်းရွာလုံးဆိုင်ရာစရုဒ္ဓအကျင့်မြတ်အထူးဓမ္မပူဇာသဘင်ငါးညတိုင်းတိုင်းစီရင်ကျင်းပပြုလုပ်ရာဝယ်ယနေ့ငါးရက်မြောက်သောအောင်မညာဤငါးရက်မြောက်သောအောင်မညာအပေါ်၌ယနေ့ရဝင်းအသေးသေးမှတရားနာတရားထိုင်ကြရလာကြပြုကုန်သောအာလံသောအမိပညီကောင်မောင်နှံမှဆွေတော်မျိုးတရားကြီးသူရာဇင်အလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့ဏိဒာနဝကတန်ယုတ်ပါဠိတော်ပဒေသသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနေပါဠိတော်ဝိသုဒ္ဓိမအထကရာနဲ့မဟာတိကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောတရဏဂုံအနှစ်ဗုဒ္ဓဘာသာအစစ်
ตยารอเนี่ยเตยารอจี้กูมหาจาได้มีมนาจาจาได้มีเตยาบายศีผิดดอกมุดดอกต้องโลกทุจราตะเวญญุญะสวาพยาศีกุรอเมจี้อิกုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညီညာဖျားဖျားခရောလိုက်ကြပါအောင်စုနမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓေနမောရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြာကျေးဇူးတော်ရှင်အရဟတတဆုဖြစ်တော်မူသောမောကုတ်ဆရာတော်ဘုရားတိဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်နေသောကြောင့်ဆရာတော်ဘုရားကြီးရေတာတည်ကုန်းတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဖျားယမပူဇော်ပြီးတရားဝဲစားလိုက်ကြရအောင်မူလနှစ်ဖြာသစ္စာနှစ်ခုဒေကုအိဝါလင်္ကာသနမဒေကုများနဲ့သောမအစ္စနယမူလဝေသောမနေကာလသုံးညာရှင်းရနေစေဒီရှိတွေ့ကိုအလဲကြမှသိစေအပ်၏အရာမလို့ကြောင်း၏သာမြတ်တော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တန်းသောတရားဓမ္မများကိုအာယံတဘာစိတ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါဘူးတို့အားလုံးယနေ့ယဝေးအသီးသီးမှတရားနာတရားထိုင်ကြရောက်လာကြတဲ့အာလုံသောအမိမညီကုံမောင်နှမဆွေတော်မျိုးတရားမြေသူတော်စင်များနဲ့တကောဝဟိနာကြည်ရသူကြည်ရသာနေပေသူနေပေသာမြို့သူမြို့သာနေသူနေသာတိုင်းသူတိုင်းသာကဘာသူကဘာသာတတဝအနန္တအာလုံကိုယ်ဤချမ်းမာခြင်းစေချမ်းသာခြင်းဟရယနှလုံးအိမ်ဤကြည်လင်တန်ရှင်းခြင်းနဲ့ပြည့်စုံကြပြီလေရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နားနိုင်ကြပါစေနားတဲ့အတိုင်းလည်းသိကြပါစေတည်တဲ့အတိုင်းလဲခြင်းကြံကြုတ်ပွားများအထုံးပြီးဤဘဝဤခန္ဓာနဲ့လည်းအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆမင်မာမေတ္တာအာတိတမေတ္တာဝန္နနာဖြင့်ရှေဥစွာမေတ္တာပို့လို့အပ်ပါတဲ့အလုံးဉာဏ်မှချမ်းသာ
ตาธนาพุทธรมุ่งในชาบาสิเมตตาอาเตตะเมตตาวานันนาเนี่ยเสวสาเมตตาบ่ลุไม่มีสรอกเทศาธรรมเนี่ยสะแลไปแล้วเจตสุใส่มาဖြစ်ပါတယ်เทศาธรรมเนี่ยเจตสุใส่มั้ยสรอกดวงอารมณ์ตัวอมิภะญีโกมานะมะสวยดอกมยดอกเมียဘာသာဝင်ရပြောရမယ်ဆိုရင်ဘယ်ဘာသာဝင်နေပါလဲဘုရားဘာသာဝင်ပါဗျာဘယ်ဘာသာဝင်နေပါလဲဘုရားဘာသာဝင်ပါဗျာအဲ့တော့ဗုဒ္ဓဘာသာဝင်ဗုဒ္ဓဘာသာဝင်ဆိုတဲ့အဖွဲ့အစည်းတရားလောကအလယ်မှာပေါ်ပေါက်လာရတာဘဒုကအကြောင်းပြုပြီးတော့ပေါ်ပေါက်လာတာလည်းမေ့ရင်ဖရာကိုအကြောင်းပြုတယ်ဘဒုကအကြောင်းပြုဖရာရှင်ကိုယ်တော်မြတ်ကြီးသာလောကအလယ်မှာပွင့်ထွန်းတော်မူမလာဘူးဖရာသာလောကအလယ်မပွင့်ခဲ့ဘူးဆိုရင်ဗုဒ္ဓဘာသာဆိုတဲ့အပွဲစည်းတရားကဘာပေါ်မှာပေါ်လာနိုင်စရာအကြောင်းရှိပါမလားရှိပါဘူးဗျာ။ဒါဖြင့်ဗုဒ္ဓဘာသာအပွဲအစည်းတရားကဘာလည်းမှာပေါ်တော့လာရတာဘုသူ့ကိုအကြောင်းပြုဆရာပါဘုရား။ဒါဖြင့်တို့အလုံးတော်ကောင်းတို့ဗုဒ္ဓဘာသာဝင်မှန်ရင်ကိုကိုွယ်တဲ့ဘုရားအကြောင်းတော့ကောင်းကောင်းကြီးမသိတင်ဘူးလားသိတယ်လားသိပါရဲ့ဗျာ။မသိတယ်လားသိတယ်လားသိပါရဲ့ဗျာ။ဒါဖြင့်တို့အလုံးတော်ကောင်းတို့ယောဂီတို့ဘုံဘုံတို့ကိုးကွယ်တဲ့မြတ်စွာဘုရားဘာတိဝဏပါဠိမတော်လို့မိခဲ့ရင်သစ္စာတိဝဏဟေ့ဘာတိဝဏပါလဲသစ္စာတိဝဏပါဘုရားရရပြောဘာတိဝဏလဲသစ္စာတိဝဏပါဘုရားသစ္စာသိမြင်တော်မူတဲ့အတကြောင့်ဘောဇတိတိဘုံတော်ဘောဇတိသစ္စာလေးပါးမြတ်တရားကိုသိမြင်တော်မူ၏ဧတေတဓမ္မတို့ကြောင့်ဘုံတော်ဗုဒ္ဓမြည်ဤသူရကောင်းတို့ဘုံဘုံတို့ကိုးကွယ်တဲ့မြတ်စွာဘုရားဘယ်လိုဘုရားဖြစ်လာတာလဲလို့မေးရင်သစ္စာသိပြီးပွင့်တော်မူတာသားတို့သမီးတို့အမေတို့ဘေတို့ဘုံဘုံတို့ကိုးကွယ်တဲ့မြတ်စွာဘုရားဘာသိပြီးပွင့်တော်မူတာပါလဲသစ္စာသိပြီးပွင့်တော်မူတာသစ္စာသိပြီးပွင့်တော်မူတဲ့အတွက်ဗုဒ္ဓလို့အမည်ရပါလို့အမည်ရဗုဒ္ဓလို့အမည်ရပါတယ်ခင်ဗျာကမ္ဘာလောကကြီးမှာသူဘုရားငါဘုရားပေါ်လို့ဘုရားတွေကလည်းအမျိုးမျိုးပေါ့ဗျမနဘာသာဝင်မှာကသူတို့ငိုးကြတဲ့ဘုရားပေါင်း60လောက်ရှိတယ်ခရိယံဘာသာဝင်မှာဆိုလို့ရှိရင်သာဝရဘုရားဝိညာဉ်တော်ဘုရားသာတော်ဘုရားသုံးဦးသောဖရာဆိုသူတို့မှလည်းဖရာတွေရှိအစ္စလမ်ဘာသာဝင်မှလည်းပဲခူရာတို့အာလာတို့အစရှိတဲ့အပြင်သူတို့သတ်မှတ်ထားတဲ့သူတို့ဖရာလို့သတ်မှတ်ထားတဲ့သူတို့ရဲ့အထွတ်အမြတ်ပုဂ္ဂိုလ်တွေသူတို့ရှိကြအဲ့တော့ဗုဒ္ဓဘာသာမှလည်းဗုဒ္ဓဘာသာဖရာရဲ့လို့ကလို့ရှိတာအရာရုဒ္ဓရာကောင်းနေနားလည်ထားရမှာကအခြားဘာသာဝင်တဲ့ဖယားဘလို့ဖယားဖြစ်လာတဲ့ဆိုတာကိုခဏထားအောင်တော့ကိုဟာဗုဒ္ဓဘာသာဆိုရင်ကိုကိုွယ်တဲ့မြတ်စွာဘုရားဘလို့ဖယားမျိုးလဲဆိုတာကိုတော့အရင်ဆုံးသိတာပေါ့မလို့လားဘုရားပါဘုရားသူများဖယားအကြောင်းသိတာမသိတာခဏလေးထားလိုက်ကိုဘုရားအကြောင်းတော့ကိုကောင်းကောင်းကြည့်သိတာကိုမလုံလားလို့သလားရေဘာဖြင့်ယောဂီတို့ပုံပုံတို့ကိုးကွယ်တဲ့မြတ်စွာဘုရားဘာသိပွင့်နာပါလဲသစ္စာသိပွင့်နဲ့သစ္စာသိမြင်တော်မူသောမြတ်စွာဘုရားကသူတော်ကောင်းတို့ပုံပုံတို့အားလုံးကိုဘာသိစေချင်တာလဲသစ္စာသိစေချင်ပါဘုရားဒါကြောင့်ဗုဒ္ဓဘောတရားဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြည့်သိသူကိုယ်တိုင်လည်းသစ္စာသိ၏
ปอดียังกัดวาวิเนียอาลุโมเลเบนเตสันติเจเจอิยังอิรุปมุนุกุกเรนยาสวาเบียลูกอรันเลเตสันติเดลโลตารุตมิรุอมิรุปิรุปมุนุอาลุโมเลบาติเจเจนาเลเตสันติเจเจนาအဲ့တော့ယောဂိတို့ဘုံဘုံတို့ကိုယ်ကိုဗုဒ္ဓဘာသာဆိုတာကလက်ကောခံရလားခံပါဗျာကိုယ်အနေကိုဗုဒ္ဓဘာသာလို့အတိမတ်ကောပြုရလားခံပါဗျာဒါပေမဲ့အလုံးကဗုဒ္ဓဘာသာတွေပေါ့ခံပါဗျာဟုတ်လားခံပါဗျာဒါပေမဲ့ဘုန်းကြီးကမေးအောင်မှသူတော်ကောင်းတို့ဗုဒ္ဓဘာသာဘယ်အချိန်ကစဖြစ်ပါဘာမှမဟုတ်ဥပတိရဲ့အချိန်ဒီစတင်ပါတယ်ဗျာแม่ตรุบ่มีได้ตาเจ้าหำละเมยเพเมตตาถ่ายจี้ค้านนี่ดาหมอบูเตียฮ้อนนี่ดาพุทธบาตาเบเฉิงะซะผิดตะแลสวยตารณกอง3บาตีเก้งเนี่ยเฉิงะซะผิดเฮ้พุทธบาตาเบเฉิงะซะผิดเลยเจเจเปียวตระณกอง3บาตระณกองบะนะบาเลย3บาครับอะไรตระณกอง3บาก็เยอะแต่ว่าพุ่งญาเมินนี่บาเลยบาเลยพุทธะพุทธะตระณังนิสามินามังตระณังนิสามิอานังตระณังนิสามิบาครับอ๋อตระณกองบะนะบาဗုဒ္ဓံတရဏံသစ္စာမိဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟု၍ကဲစာမိစိက္ကပါ၏ဓမ္မံတရဏံသစ္စာမိဓမ္မံတရားတော်ကိုတရဏံကိုးကွယ်ရာဟု၍သစ္စာမိစိက္ကပါ၏သံဃံတရဏံသစ္စာမိသံဃသံဃတော်အရှင်မြတ်တို့ကိုတရဏံကိုးကွယ်ရာဟု၍ကဲစာမိစိက္ကပါ၏တရဏဂုံ3ပါးတိကိန်းတဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်လို့ပြောလဲဘုရားဘာသာဝင်လို့ပြောတာဒါကြောင့်ဗုဒ္ဓဘာသာဘယ်အချိန်ကစာပြစ်တယ်လဲမေးရင်တရဏဂုံ3ပါးတိကိန်းတဲ့အချိန်ကစာပြစ်အဲ့တော့နမတ္တတရဏဂုံမှာကဗုဒ္ဓံတရဏံကိစ္ဆာမိဗုဒ္ဓမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟုကိစ္ဆာမိစိကပါ၏ဖယားကိုကိုးကွယ်ရာဟုရဲ့စိတ်တပ်ပါ၏။ဘာဖြစ်လို့ဖယားကိုကိုးကွယ်တာလဲ။ဖယားကိုပေးတော့ကြောင့်ပါဖယား။ဖယားကိုဘာကြောင့်ကိုးကွယ်တာလဲလို့မေးရင်တော့ဖယားရှင်ကိုတော်မြတ်ကြီးဒုက္ခရိုင်းနဲ့သစ္စာသိပြီးမပွင့်လားပွင့်လား။မှန်ပါဗျာ။ဒုရကောင်းတို့ဘုံဘုံတို့အားလုံးကိုလည်းဗာတိစေခြင်းနဲ့ဗာတိစေခြင်းပါဗျာဘာသာတိစေခြင်းနဲ့ဒါကြောင့်ကိုးဆိုတာကအာကိုးတာကိုးဆိုတာဗာလဲအာကိုးပါဗျာကွယ်ဆိုတာကကာကွယ်တာကွယ်ဆိုတာဗာလဲအာကိုးပါဗျာကိုးဆိုတာကအာကိုးပါဗျာကိုးဆိုတာဗာလဲအာကိုးပါဗျာကွယ်ဆိုတာကပောင်းလိုက်တော့ကိုကွယ်ပြောပါလေကိုကွယ်ပါဗျာကိုကွယ်ကိုဆိုတာကအာကိုကွယ်ဆိုတာကကာကွယ်ဘယ်ကကာကွယ်ဖို့ရာအတွက်ဘသူကိုအာကိုတာလဲလို့မေးအပယ်လေးပါးကလွန်မြောက်ခြင်းတော့ဒီဘကသိပြီငရေတရိစ္ဆာန်ပိတ္တာအတုရကေဆိုတဲ့အပယ်၄ပါးကနေတော့လွန်မြောက်ခြင်းလို့အပယ်၄ပါးကအန္တရကကာကွယ်နိုင်ဖို့ဘသူ့ကိုအားကိုးတာဘုရားကိုအားကိုးတာဘသူ့ကိုအားကိုးတာဘုရားကိုအားကိုးတာဘယ်ကကာကွယ်နိုင်ဖို့လဲအပယ်၄ပါးကကာကွယ်နိုင်ဖို့ဘသူ့အားကိုးတာဘုရားကိုအားကိုးတာဒါကြောင့်ကိုးဆိုတာကအားကိုးတာကွဲဆိုတာကကာကွယ်တာအပယ်လေးပါးအန္တရာယ်ကကာကွယ်နိုင်ဖို့ဘုသူ့အားကိုးတာလဲဒီဘကသိပြီသူတော်ကောင်းတို့ခွေးဖြစ်ခြင်းလားဖြစ်ခြင်းပါဗျာ
ต่ช่วงอ่ะมันผิวเส้นซาเนี่ยงาคุยพี่ใหญ่ก้องมาละมาก้องมาก้องมาละมาก้องมาเส้นซาเนี่ยเฮ้ยตัวเราก้องดูทีว่าก็ตีบีคุยพี่เชนน่ะลายพี่เชนน่ะลายคุยมาพี่เชนเนี่ยด้วยจังอเปรลีว่ากันน้องเมียวเชนโลบดูอากูละแล้วจังกูสุดากะอากูกวยสุดากะอเปรลีว่าอันเรกันน้องเมียวဘေးအန္တရာယ်အပေါင်းကလွန်မြောက်ဖို့ဆိုတော့ဘုရားကိုမလုပ်ကြလဲအာကိုကြဘုရားကိုမလုပ်ကြအာကိုကြတခါတရားတော်ကိုအာကိုတယ်ကိုကွယ်ကိုဆိုတာကအာကိုတာကွယ်ဆိုတာကကွယ်တာကိုကွယ်နော်အဲ့တော့တကယ်အာကိုရအစ်စ်ရောက်ချင်တယ်ဆိုရင်ဖះကိုတကယ်အားကိုရင်ဖះစကားကိုနားထောင်ရမှာဖះကိုတကယ်အားကိုတယ်ဆိုရင်ဘာလဲလဲဖះကိုကြည်ညိုရင်ဖះစကားကိုနားထောင်ပေါ့ဟုတ်လားဖះကိုတကယ်အားကိုတယ်ဆိုရင်ဖះစကားကိုဘာလို့ရမလဲအဲ့တော့တရဏဂုံဆိုတဲ့နေရာမှာပါဇာဖျားကနေပြီးတော့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဖယားတရားသံဃာယရဏပြသုံးပါအကိုကိုရောက်ဖြင့်ကိစ္ဆာမိစိက္ခာပါဤအဲ့လိုပါဇာဖျားကနေပြီးတော့မှတည်နေတဲ့တရဏဂုံထက်နှလုံးသားကနေတော့ဖြစ်တည်လာတဲ့တရဏဂုံအနှစ်တကယ်ဖြစ်ဖို့မလုံလားလို့လားဘုရားအရံတရဏဂုံတည်တဲ့နေရာမှာအပေါ်ယံတည်နေတဲ့တရဏဂုံနဲ့အနှစ်သာရအပြင်တည်တဲ့တရဏဂုံလို့တရဏဂုံနှစ်မျိုးရှိတယ်လို့မှတ်ရမယ်နော်တရဏဂုံအတုနဲ့အစစ်လို့ဒီလိုပြောတာမဟုတ်ဘူးတရဏဂုံစောက်တည်တဲ့ပုဂ္ဂိုလ်ရဲ့ခံယူခြင်းနဲ့စိတ်သုံးမှုအပေါ်မှာမူတည်ပြီးတော့မှအကံတရဏဂုံနဲ့အနှစ်တရဏဂုံအကန္တရဏဂုံဆိုတာဗဇပြားကဗုဒ္ဓံတရဏံဒေသမိလို့သာခေါ်နေတာဩနေတာကိုကိုကိုရမြတ်စွာဘုရားဘာတိပွင့်မှန်းမသိဘူးကိုကိုကိုရမြတ်စွာဘုရားဂုံတော်ဘဏ္ဍပါရှိမှန်းမသိဘူးကိုကိုကိုရမြတ်စွာဘုရားဘာတရားတွေဟောမှန်းသူမသိဘူးကိုကိုကိုရမြတ်စွာဘုရားကိုဘောဘာတွေနားလည်စေဘာတွေသိစေချင်တာလဲဆိုတော့သူဘာမှမသိဘူးမြောရဏဗုဒ္ဓဘာသာလို့ဆိုပေမဲ့ကိုကိုကိုရဲ့ဖရာအကြောင်းတရားအကြောင်းသံဃာအကြောင်းကောင်းစွာမွန်စွာဘာတစ်ခုမှနားမလည်ပဲနဲ့တီလာတဲ့တရဏဂုံအဲသူ့ရဲ့တရဏဂုံကတော့ဗဇတ်ဖရာကနဲ့တီနေတဲ့တရဏဂုံမို့အကာတရဏဂုံဘာတရဏဂုံအကာတရဏဂုံပါဗျာဒါဖြင့်ယောဂီတို့ကတကယ်ကိုဗုဒ္ဓဘာသာအစစ်ဖြစ်ခြင်းနဲ့ตุราก้องเนี่ยตระณะก็อเนกဖြစ်ဖို့မလုံးလားလို့သလားครับဒါဖြင့်ตระณะก็อเนกဖြစ်ခြင်းရဲ့ဗုဒ္ဓံตระณံဒิษาမိဗုဒ္ဓံမြတ်စွာဘုရားကိုตระณံကိုးကွယ်ရာဟုရဲ့ဒิษาမိစိက္ခာပါ၏ตุราก้องတို့ဘုံဘုံတို့ကိုးကွယ်တဲ့မြတ်စွာဘုရားဘာတိပွက်ဒิษาတိပွက်ဒါဖြင့်ဒิษาသိမြင်တော်မူတဲ့မြတ်စွာဘုရားကตุราก้องတို့ဘုံဘုံတို့ကိုဘာတိစေခြင်းလားဒါနဲ့တို့ကလည်းဗုဒ္ဓံတရဏံကိစ္ဆာမိအနှစ်သာရအစစ်ဖြစ်ခြင်းတယ်ဆိုရင်ဘာတိအောင်လို့ဟာသစ္စာတိအောင်လို့ရဲရဲပြောဘာတိအောင်လို့သစ္စာကဘာမှရှိတာလဲခန္ဓာမှာရှိရဲရဲပြောသစ္စာဘာမှရှိခန္ဓာမှာရှိတယ်အခုယောဂိတို့ဘုန်းတို့တရားတရားနာနေတာခန္ဓာဘယ်နှပါဟုတ်ပါဘူးဟဲ့ခန္ဓာ၅ပါးအချင်းချင်းလိုက်တော့ဘာနဲ့ပါဟာယုတ်ဆိုတာကဖောက်ပြန်နာယုတ်ဆိုတာကနာန်ဆိုတာကဖောက်ပြန်မှန်တည်တာနာန်ဆိုတာကဖောက်ပြန်မှန်တည်တာအဲ့တော့ဖောက်ပြန်နေဆိုတာဘာပြောတယ်လဲတရားနာကစားကမခြင်းမနောက်တော့တရားနာတိုင်းကျင်းလာတယ်ဆိုအဲ့ဒါဘာဖြစ်တာလဲဖောက်ပြန်မှန်တည်တာဟာတရားနာကစားကမအောင်မှုနောက်တော့အောင်လာတယ်ဆိုတာဖောက်ပြန်မှန်တည်တာတရားနာကစားကမပူနောက်တော့ပူလာတယ်ဆိုတာဖောက်ပြန်မှန်တည်တာဟောတိုင်းဖောက်ပြန်နာကယုတ်ဖောက်ပြန်မှန်တည်လိုက်တာကဖောက်ပြန်နာကဖောက်ပြန်မှန်တည်လိုက်တာကအဲအချင်းချင်းလိုက်တော့ဘာနဲ့ပါအဲ့တော့နာတာထုံတာကျင်တာကြိုက်တာခဲတာလေးများပေါ်လာရင်အဲ့ဒါတခြားလားဖောက်ပြန်နာဖောက်ပြန်နာပါဗျာ
อะไรนะตรงนี้ใกล้ใกล้เด็ดตัวเลี้ยงบอลลายยกอยู่เนี่ยได้ละฉันได้ละเสียเสียได้ครับอะไรเป็นเสียได้ก็ทุกข์เสียได้ก็มานาก็ทิศะเสียได้ก็มานาก็ทิศะขันธ์ที่ก็บาทิศะทุกข์ทิศะอ้าวนาบ่เลยบาทิศะทุกข์ทิศะนาบ่เลยบาทิศะทุกข์ทิศะจินนาบ่เลยบาทิศะอะไรนาราทุกนาจินาไก่ตาเขยรามาเดียกันเลยอะไรคุยเนี่ยมาปอระลาขันนาเร่ปอระแต่ตุปอระลูกศิษย์เนี่ยนะนะฉันนาราเสียเสียรากาทุกข์มันนาคาขันนาจิกาบาติสาคือดิขันนายาลาเราโมจินเลยมันนาจินเลยมันจินเลยโอ้โอ้ยนายาตียาราฉันนาราเสียเสียรากาทุกข์มนากาทิสสะขันธ์นี้กับทิสสะทุกข์ทิสสะครับยกอยู่ขาวเมียไก่พูดล่ะไก่อารมณ์ไม่ดาว่าขาวไก่พูดล่ะไก่ขาวเมียไก่ล่ะยกอยู่เนี่ยได้นะฉันน่ะล่ะเสียเสียครับอ่ะเสียเลยสุรกะขาวไก่แต่ตัวนี้ปอล่ะล่ะตัวชี้เมียไม่รู้ปอล่ะล่ะนิสสะไม่รู้ปอล่ะนิสสะไม่รู้ปอล่ะครับแต่ตัวเราก็เนี่ยเบยมาตามไอ้พุทธภาษาวันสุบดุสกาน้าท่องอ่ะมั้ยพญาสกาน้าท่องท่านปู่กูเบยภาษาวันรู้เปียวพุทธภาษาวันอะพุทธภาษาวันมั้ยเนี่ยบดุสกาน้าท่องมั้ยอะแล้วพญาสกาน้าท่องมั้ยสรพญาก็บาเปาะตะเลตังก็ปณิจันทุกขริยาติสังปริญญาดันติเมไภกะเวปุพเพนันตุเตตุธัมเมตุสังฆอุทธภาติญาณอุทธภาติเวญญาอุทธภาติเวสาอุทธภาติอโลโกอุทธภาติพญาศิวรณัญจิมองละหรอล่ะมองครับโยคะละยุปัตตะเรตะเนธรรมสักกะโพธนะพุทธานะมาละป่าวไล่ตังโกปณิตันทุกขริยาติสังปริญญาตันติเมภิกขเวภิกขเวจิตตาจิตตมิตรทุกขติสังหริทุกขติสังโกปริญญาตันติอังลุจาฉันน่ะฉันไม่รู้แต่ทุกข์ทิสสาที่อังลุจาเปียบาระเลยทุกข์ทิสสาที่อังลุจาเปียบาระเลยทุกข์ทิสสาที่อังลุจาบรรดาเปียร่าเราบรรดาเปียร่าเราบรรดาเปียร่าบรรดาเปียร่าบรรดาเปียร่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 าบรรดาเปียร่าตะบี้ดอรู้ก็เปียร่าเปียร่าบรรดาเปียร่าเราအဲ့ရကုပြောလို့ပြန်မလာမှဒုက္ခပဲဘုသူပြောတာဘုသူကပြောတာလားဘယ်လိုပြောတော့ဒုက္ခသစ္စာတိအောင်လောက်ချရောဒုက္ခသစ္စာတိအောင်လောက်ချဘုသူကပြောဘုသူပြောဘယ်လိုပြောတော့ဒုက္ခသစ္စာတိအောင်လောက်ချဘုသူကဘယ်ပါတာဘုသူကဘုရားပါတာဘုသူစကားနားတော့ဟုတ်ပြာဘယ်လိုပြောတော့ဒုက္ခသစ္စာတရားကိုပြောရတယ်မဟုတ်ဘူးလားလူနည်းဆဲပါဘူးလားဟုတ်ပါလားဘုရားကဒုက္ခသစ္စာသိအောင်လုပ်ကြတဲ့ဘာဖြစ်လို့ဒုက္ခသစ္စာသိအောင်လုပ်ကြလို့ပြောတာလဲလို့မင်းဒီဘဝကသိပြီးခွေးဖြစ်မှာဆိုလို့ဘာဖြစ်မှာဆိုလို့ခွေးဖြစ်မှာဆိုလို့ဘာဖြစ်မှာဆိုလို့ခွေးဖြစ်မှာဆိုလို့ယောဂီတို့ဒီဘဝကသိပြီးခွေးပြစ်ချင်သလားဖြစ်ပါပါဘုရားတချို့ကချက်ချင်းမဖြစ်နိုင်ဘူးစဉ်းစားရမယ်ငါခွေးပြစ်ရင်ကောင်းမလားမကောင်းဘူးလားကောင်းမလားမကောင်းဘူးစဉ်းစားယောဂီတို့ဒီဘဝကသိပြီးခွေးပြစ်ချင်သလားဖြစ်ပါပါဘုရားမဖြစ်ချင်ရင်မသိအောင်တော့ဖြစ်ပါပါဘုရားအာရှင်များလည်းတစ္ဆာမသိအောင်နဲ့ခွေးပြစ်သလားဖြစ်ရောခွေးတဲ့ဆိုတဲ့ဘဝတော့ဖြစ်အောင်ဘုဒ္ဓဘာသာကတော်ရရအကြောင်းကြားဘူးလေမလားရရပြောကြားဘူးလေမလားတော်ရရအကြောင်းလေကြားတော့တော်ရရရမသိခင်တော့ပါရည်တော့ပရေကြီးမသိခင်တော့ပါရည်တော့ပေတော့ပါဖြစ်မသိခင်တော့ပါရည်တော့ပေတော့ပါဖြစ်ဟောသူဘာဖြစ်လို့ခွေးပြစ်သွားတာပါလဲသစ္စာမသိတော့ဘာလို့ခွေးပြစ်သစ္စာမသိတော့ပါဗျာဘာလို့ခွေးပြစ်သစ္စာမသိတော့တော်ရရင်တစ္ဆာမသိတော့ဘာဖြစ်သွားလဲဖြစ်သွားပါဗျာဘုဒ္ဓတော်ကလည်းတစ္ဆာမသိရင်ဘာဖြစ်မှာလဲဖြစ်သွားပါဗျာ
ဒါကြောင့်သစ္စာမသိတောရိယနဲ့အမျိုးတော်မယ်သစ္စာမသိရင်သစ္စာသိရင်ဖယားနဲ့အမျိုးတော်မယ်သစ္စာသိရင်ဖယားနဲ့အမျိုးတော်ပါဗျာသစ္စာမသိရင်ဖယားနဲ့အမျိုးတော်ပါဗျာခွေးနဲ့တော့အမျိုးတော်တယ်တောရိယနဲ့မျိုးတော်လေသစ္စာမသိရင်တောရိယနဲ့အမျိုးတော်မယ်သစ္စာသိရင်ဖယားနဲ့အမျိုးတော်ပါဗျာသစ္စာမသိရင်တောရိယနဲ့အမျိုးတော်ပါဗျာသစ္စာသိကဲအားလုံးမေးအောင်မတို့တရားတို့တပွဲလုံးသူတော်ကောင်းတွေကဖယားနဲ့အမျိုးတော်ချင်တာလားတော်ရီယာနဲ့အမျိုးတော်ချင်တာဖယားနဲ့အမျိုးတော်ချင်တာပါဗျာမှားမှာဆိုလို့ကူးဖြေပေးတာဖယားသူတော်ကောင်းတွေဘယ်သူနဲ့အမျိုးတော်ချင်လဲဖယားနဲ့အမျိုးတော်ချင်ပါဗျာဖယားနဲ့အမျိုးတော်ချင်ဘာသိအောင်လို့ဒါကြောင့်မလို့မြတ်စွာဘုရားကဒုက္ခတပိလနတ်တော်ဒုက္ခတဒုက္ခသစ္စာပိလနတ်တော်ကိယပုဂ္ဂိုလ်ကိုညတ္တမပဲအမြဲနှိမ့်ဆက်တတ်တဲ့အနတ္တဘောဒီ၎င်းခန္ဓာကိုယ်ရမှာခေါင်းလေးညာကြိုက်လိုက်ရင်စိတ်သားစိတ်သားမင်းတို့အာရီခေါင်းကြိုက်တာလေးကိုကြည့်ပြီးတော့မှနှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်လိုက်တဲ့ဟောခေါင်းလေးညာကြိုက်လိုက်ရင်ဘယ်လိုဆုံးဖြတ်မလဲနှိမ့်ဆက်ပြန်ပြီဟောပြီဘိုက်ကလေးညာနာလာရင်တော့နှိမ့်ဆက်ပြန်ပြီဟုတ်ပါဗျာဒူလေးများနာလာရင်တော့နှိမ့်ဆက်ပါပါခြေတော်ကလေးများခြင်းလာရင်တော့နှိမ့်ဆက်ပါပါခါလေးများနာလာရင်တော့နှိမ့်ဆက်ပါပါခန္ဓာကိုယ်ရဲ့မှာပုကနဲ့ဤကနဲ့လုကနဲ့ညင်ကနဲ့တောင်းနဲ့တင်းကနဲ့နာကနဲ့ထုံကနဲ့ကျင်ကနဲ့ကြိုက်ကနဲ့ခက်ကနဲ့ပေါ်လာတိုင်းပေါ်လာတိုင်းဘယ်လိုဆုံးပြလိုက်လဲနှိမ့်ဆက်ပါပါခဲ့ဘယ်သူလဲနှိမ့်ဆက်ခံရလဲခန္ဓာရဲရဲပြောဘယ်သူလဲနှိမ့်ဆက်ခံရလဲဘုရားနဲ့ဆက်ခံပါဘုရား။ဒါပြန်ခန္ဓာကနေစနဲ့အမြတ်ဘာလို့ခံနေရ။ဘယ်ရပြဘာလို့ခံနေရ။ဟုတ်ရဲ့လား။ဟုတ်ပါဘူး။မှန်ရဲ့လား။မှန်ပါဘူး။တေချာရဲ့လား။တေချာပါဘူး။တေချာပါတယ်လို့ဘုရားသတိပြ။ဟုတ်ပါဘုရားသတိပြ။တစ်နေ့တစ်နေ့တို့သူတော်ကောင်းနေမနာမထုံမကျင်မကိုက်မခဲတဲ့ပုဂ္ဂိုလ်များပြောစမ်း။ရှိပါဘူး။ရှိလား။ရှိပါဘူး။တနေ့တနေ့မနာမတုံမကျင်မကိုက်မခဲတဲ့နေ့ရလူကရှိလားရှိပါဗျာတခါမနာမတုံမကျင်မကိုက်မခဲတဲ့ပုဂ္ဂိုလ်ရလူကရှိလားရှိပါဗျာဘုံမုံကအစသူတော်ကောင်းတို့နေ့စဉ်နဲ့မြဘာလို့ခံနေရဘာလို့ခံနေရဟဲ့ဘယ်သူလဲနေ့ဆက်ခံရလားဟုတ်တယ်လောက်ညာကောင်းတဲ့ဟိန်းနာကယောဂီသူတော်စင်နဲ့တရားပွဲပြီးခွဲရမှာနှမျောတောင်းနှမျောလေးဖြစ်နိုင်လို့ရှိရင်ဒီယောဂီတွေအကုန်လုံးကျွတ်ကျွတ်လေးနဲ့ထည့်ပြီးယူသွားကြတာဟုတ်တယ်ဒါလောက်ညာကောင်းနေမှာတော့ရိတ်တာတဲ့တရားသာပြောလိုက်ရတော့အိုးတော်ရပါဒီလိုက်မဖြစ်ချင်းဒါနဲ့တို့တော်ကောင်းနေစဉ်းစားပါကျင်တဲ့ပေါ်လာရင်လည်းဘယ်လိုဆုံးပြလိုက်မလဲသိစရာဟုတ်ပြီဘက်ကလေးများနာလာရင်သိစရာရေလေးများတောက်ချင်လာရင်သိစရာသေးလေးများပေါက်ချင်လာရင်ပူလာရင်အောက်လာရင်နာလာရင်ပြောင်းကြသွားရင်အဲ့တော့မလုံးနိုင်ဘူးသူတို့လည်းတရားဟုတ်ရတယ်နှိမ့်ဆက်တယ်အချိန်လွန်သွားတယ်ဒါပေခန္ဓာကိုယ်ထဲမှာဘယ်ဓမ္မလေးပေါ်လာပေါ်လာသူတို့ကတော့တစ်လုံးနဲ့ဆုံးသက်လိုက်ဘယ်လိုဆုံးရမလဲဟေးဘယ်သူလဲနှိမ့်ဆက်ခံရနှိမ့်ဆက်ခံနေရတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကလက်ကသစ္စာနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကလက်ကသစ္စာဟေးဘယ်သူလဲနှိမ့်ဆက်ခံရတာခန္ဓာလို့ဒီကရကဧတမမဧတောဟမသမိဧတောမိအတ္တငါနာလိုက်တာငါအောင်လိုက်တာငါကျင်လိုက်တာငါခက်လိုက်တာဆိုတာငါဆွဲဒိဋ္ဌိလာပါအောင်မလားဘုသူပြုတ်တာပါလေဒိဋ္ဌိပြုတ်တာရဲရဲပြောဘုသူပြုတ်ဒိဋ္ဌိပြုတ်ပါဗျာခန္ဓာပေါ်ပါရောက်လို့ဘုသူပြုတ်ပါဗျာဘုသူပြောက်တာဒိဋ္ဌိပြုတ်ပါဗျာဒါကြောင့်ခန္ဓာဉာဏ်ရောက်ဒိဋ္ဌိရောက်ပြောက်ကံပြောက်ကံပါဏယောတိတိပြောက်ဒေတိပြောက်မှနိဗ္ဗာန်ရောက်ဒေတိပြောက်မှနိဗ္ဗာန်ရောက်ယောဂတို့ဒီဘကသိပြီအပယ်လေးဘကစိတ်ချလက်ချမလွတ်ချင်ဘူးလားလွတ်ချင်ရင်ပါတိအောင်လို့သစ္စာသိလိုက်တာနဲ့တပြိုင်တည်းဗုဒ္ဓံသရဏံဂစ္ဆာမိကောင်းပြီခြင်းနဲ့ပေါ်လာရင်လည်းသိစေပါဘုရားအောက်နာလေးပေါ်လာရင်လည်းနာရလေးပေါ်လာရင်လည်း
အဲ့ဒီလိုတလုံးတရဏဆုံးပြတ်တိုင်းဆုံးပြတ်တိုင်းအဲ့ဒီဆုံးမချက်ချမ်းလိုက်တာဒီအော်ဘယ်လိုလဲနိစ္စခံနိစ္စခံတဲ့ခန္ဓာကြီးကဘာသက်ဆိုင်နိစ္စပြန်ပြီးသိတဲ့ဉာဏ်ကဒါကတခြားကိုသိတာလားသစ္စာကိုသိတာလားဘာကိုသိလိုက်တာလဲသစ္စာကိုသိလိုက်တဲ့အတွက်ဘုဒ္ဓံဟောဘုဒ္ဓောဘုဒ္ဓဆိုတာကဘုသတိတိဘုဒ္ဓောဘုသတိသစ္စာလေးပါးမြတ်တရားကိုပန်းပိုင်နေနေသိတည်ဣတိတတမထိုကြောင့်ဘုဒ္ဓောဘုဒ္ဓမိသစ္စာသိလို့ဘာခေါ်တာလဲဘုဒ္ဓမမမသစ္စာသိလို့ဘာလဲလဲဘုဒ္ဓဘုဒ္ဓလို့မိတာဘာသိလို့ဘာလဲဘုဒ္ဓဘုဒ္ဓလို့မိတာဘာသိလို့ဘာလဲအဲ့ဒီသူတော်ကောင်းများလဲသစ္စာသိသူတော်ကောင်းတို့နှလုံးသားထဲမှာဘာကုံတော်ကိမ့်မှလဲဘုဒ္ဓကုံတော်ကိမ့်မှဘာကုံတော်ဘုရားရေရပြဘာကုံတော်အဲ့တော့သစ္စာသိပြီးကိမ့်တဲ့ဘုဒ္ဓကုံတော်တရဏကုံဒီအကာလအနှစ်တည်းတည်းပါဘုရားဩဘာသစ္စာမှမတိပဲနဲ့ဘုဒ္ဓံတရဏသစ္စာပြီးအော်နေတာကတော့အကာကုလို့သစ္စာသိပြီးတည်ရတဲ့တရဏကုံကအနှစ်ရှင်းအောင်ရှင်းလားဒါပေမဲ့တရဏကောအနှစ်ပဲချိန်ကိန်းတယ်လဲမင်းရင်ခန္ဓာပေါ်ဉာဏ်ရောက်တဲ့အချိန်ပြောခန္ဓာပေါ်ဉာဏ်ရောက်တဲ့အချိန်ပါဗျာတမ်းပြပါဦးခန္ဓာပေါ်ဉာဏ်ရောက်တဲ့အချိန်ပါဗျာဟေ့ဘယ်သူလဲနှစ်ဆက်ခံရတာအဲ့တော့ခန္ဓာဆိုတဲ့ကငါတို့ရောက်ကြမင်းမပုဂ္ဂိုလ်တ attva ပါသေးလားအဲ့တော့နှစ်ဆက်ခံတဲ့ခန္ဓာလဲပုဂ္ဂိုလ်တ attva လားဓမ္မဟုတ်နှစ်ဆက်ခံတဲ့ခန္ဓာကလဲဓမ္မနှိမ့်ဆက်ပြန်ပြီးတော့တိတဲ့ဉာဏ်ကလည်းဓမ္မနှိမ့်ဆက်ခန္ဓာကလည်းနှိမ့်ဆက်ပြန်ပြီးတော့တိတဲ့ဉာဏ်ကလည်းအဲ့ကြဓမ္မံဒရဏံဂစ္ဆာမိပြောဓမ္မံဒရဏံဂစ္ဆာမိရဲရဲပြောဓမ္မံဒရဏံဂစ္ဆာမိဒါပေမဲ့သစ္စာတိပြီးတိတဲ့ဓမ္မံဒရဏံဂစ္ဆာမိကဘာသာပြားနေတိတာလားနှလုံးသားထဲမှာတိတာလားနှလုံးသားထဲမှာတိပါတာဒါကြောင့်သစ္စာတိတိလာတဲ့ဓမ္မန္တရဏံဒီအကာလအနှစ်လားအနှစ်ပါဗျာဒါကြောင့်တရဏကောအနှစ်ဘာအနှစ်လဲဒါနဲ့ဗုဒ္ဓဂုံတော်အနှစ်ဓမ္မဂုံတော်အနှစ်ဝိနည်းမှာကိမ့်ဖို့ဆိုရင်ဘာသိအောင်လုပ်ရလဲဒါနဲ့ခန္ဓာပေါ်ညာရောက်တဲ့အလုပ်ဒီကိလေသာပွားနေလားကိလေသာကိုပယ်တတ်တာကိလေသာကိုပယ်တတ်တာဗျာကိလေသာကိုပတ်သက်နိုင်တဲ့သံသုတ်တံကိလေသာဟိန္ဒတိတိသံကောသံသုတ်တံကောင်းသာမွန်စွာကိလေသာကိလေသာတို့ကိုဟိန္ဒတိပတ်တံတဲ့ဣတိတတမတို့ကြောင့်သံကောသံဃာမိဤကိလေသာကိုပတ်သက်နိုင်လို့ဘာခေါ်ရလဲသံဃာဟဲ့ကိလေသာကိုပတ်သက်နိုင်လို့ဘာလို့ခေါ်သံဃာရရပြယောဂရတန်ခါတန်ခါတန်ခါနဲ့ပြောနေတာလည်းမရှိဘူးလားယောဂရအလုံးလည်းပဲဟိန္နာကတို့ဗုဒ္ဓဘာသာတော်တော်စင်းတန်ခါတန်ခါဆိုသကလုံးကိုမသုံးဘူးလားအဲ့တော့တန်ခါတန်ခါတန်ခါလို့ဘာကြောင့်တန်ခါလို့ပြောသလဲကိလေသာပယ်တာကြောင့်အလုံးကိုလောတက်လို့တန်ခါပြောပါလေကိလေသာကိလေသာပယ်တာကြောင့်အလုံးကိုလောတက်လို့တန်ခါပြောနောက်တစ်ခေါက်ပြောကိလေသာပတ္တကြောင့်လောကလောတ္တလောတံဃာကိလေသာဟိန္ဒတိတံဃာကိလေသာကိလေသာတို့ကိုဟိန္ဒတိပတ္တဟိဣတိတတမတို့ကြောင့်တံဃောတံဃာမိဤယောဂိတို့ဖြစ်ပြမြင်တဲ့ဉာဏ်သစ္စာသိတဲ့ဉာဏ်သည်ကိလေသာကိုပတ်သက်နိုင်တဲ့စွာရည်မရှိဘူးလားရှိပါတယ်။အဲ့တော့ကိလေသာကိုပတ်သက်နိုင်တဲ့စွာရည်ရှိသောကြောင့်အဲ့ဒီဖြစ်ပြမြင်တဲ့ဉာဏ်ကိုတန်ခါလို့ခေါ်တာဗျ။ဖြစ်ပြမြင်တဲ့ဉာဏ်ကိုဘာလို့ခေါ်လဲ။ဘယ်ရပြဖြစ်ပြမြင်တဲ့ဉာဏ်ဘာလို့ခေါ်လဲ။တခါသစ္စာသိတဲ့ဉာဏ်ဘာလို့ခေါ်တန်ခါလို့ခေါ်သစ္စာသိတဲ့ဉာဏ်ဘာလို့ခေါ်ဖြစ်ပြမြင်တဲ့ဉာဏ်ဘာလို့ခေါ်သစ္စာတိတဲ့ဉာဏ်ဘာလို့ခေါ်ဘာဖြစ်လို့တန်ခါလို့ခေါ်တာလဲလို့မင်းကိလေသာကိုပယ်တတ်နိုင်လို့ပြောပါလေကိလေသာကိုပယ်တတ်နိုင်ပါဘာဖြစ်ပြမြင်တဲ့ဉာဏ်ကကိလေသာကိုဘာလို့နိုင်တယ်လဲပယ်တတ်နိုင်တယ်ဖြစ်ပြမြင်တဲ့ဉာဏ်ကကိလေသာကိုဘာလို့နိုင်တယ်လဲပယ်တတ်နိုင်ပါဘာသစ္စာတိတဲ့ဉာဏ်ကကိလေသာကိုဘာလို့နိုင်တယ်လဲ
ปตั้นนายน่ะกิเลสก็ไปตั้นนายตัวจังบาลุขอแลนายค่ะบาลุขอแลนายค่ะดังนั้นเพียบๆเนี่ยญาณกะเลวนะมาเกณฑ์เตสาตีได้ญาณกะเลวนะมาเกณฑ์ไอ้ญาณกะเลหาตังฆกုံไม่ไถปูล่ะเออน่ะปะสัตยากะตระณกုံล่ะနှလုံးသားมาตีได้ตระณกုံล่ะบาตรีมาตีด่าอ่าเยอะๆเดี๋ยวบาตรีมาตีด่าเล่นน่ะตรีมาตีได้ตระณกုံสรว่าตัมมันตระณกုံล่ะอริยาริยตระณกုံล่ะอักาตระณกုံล่ะอเนตระณกုံล่ะถ้าจังตระณกုံอเนพุทธบาตาอเสเตียเปียวจำเดี๋ยวယောဂိတို့ကဗုဒ္ဓဘာသာအတုတွေလားဗုဒ္ဓဘာသာအစ်စ်တွေလားဘယ်တော့ကစစ်သွားတာတော့ဘယ်တော့ကစစ်တော့နေပါအောင်ယောဂိတို့တည်တဲ့တရဏဂုံကဖြစ်ပြက်သစ္စာတည်ပြီးတည်တဲ့တရဏဂုံလားဟိုးဗဇပြားကတည်တဲ့တရဏဂုံလားဟုတ်လို့လားဟုတ်လို့လားเตชะเตชะลุล่ะฮะชิเปะมะเมนมะนะพุทธันตระนังกิสามิธัมมันตระนังกิสามิตังฆันตระนังกิสามิဆိုရင်อกาตระณกုံชิเปะญินมีตีได้ตระณกုံทิสสาตีมีตีได้ตระณกုံဆိုရင်ตระณกုံอเนตระณกုံอเนဆိုရင်พุทธบาตาอเสตระณกုံอเนวะนะมาตะแกเก้งท่าได้ปกโกหาဘေဒုံမဘုရားတရားတန်ခါယရဏမြတ်သုံးပါးပေါ်မှာသစ္စာမဖောက်ဘူးဘေဒုံမအမျိုးပါတသာသနာအပေါ်မှာသစ္စာမဖောက်ဘူးရှင်းပါရှင်းလားရှင်းပါဘုရားဘေဒုံမသစ္စာမဖောက်ဘူးယောဂီတို့တရဏကောအနှစ်တကယ်ကိန်းသွားတဲ့ပုဂ္ဂိုလ်ဘုရားဘုရားရှိခိုးတော်မြတ်ကြီးလက်ထက်လူလူကြီးသောဘဗုဒ္ဓဆိုတာရှိနုလိုက်တာလဲရွဲလို့ယောဂီတို့တောင်းစားနေရတယ်မွေးလိုက်တာတောင်းစားမယ်တနေ့ကြတဲ့အခါကျတော့တောင်းစားမယ်ဆိုသူထွက်လာထွက်လာတော့ပရိသတ်တွေယုံယုံအိုးအိုးနဲ့တရဟာအန်ကြဒါပြီးတဲ့ကန်နဲ့ပွဲနေမှာပဲဆိုတော့သူပါတောင်းတာပေါ့ပါတောင်းတဲ့အခါကျဟိုကျတော့ပြီးတဲ့ကန်နဲ့မွေးမှုတစ်ပတ်နဲ့ဓမ္မတစ်ပတ်ဖြစ်ဖယားရှင်ကိုတော်မြတ်ကြီးတရားဟောမယ်ဓမ္မတစ်ပတ်ဟောဟာဖယားတရားဟောပါလားကဲဘုရားတရားပွားမယ်ဆိုရင်တော့ဘာပြောပြောတရားနာမယ်ကြုံရခဲ့ဆုံရခဲ့တဲ့ဘုရားရဲ့တရားပွားနဲ့ရှာစားပွေစားနေရတာကတော့တသက်လုံးနဲ့ပြီးနိုင်တဲ့အလုပ်လည်းမဟုတ်ဘူးငါတို့ရဲ့ဘိုးဘိတ်ဘီဘင်လက်တက်ကတည်းကရှာစားပွေစားလာတာကိုယ့်လက်တက်ဒါကကိုယ့်သားသမီးတွေကြိုင်တယ်တကူလိုပဲရှာစားပွေစားအောင်မှာဒါမပြီးဆုံးနိုင်တဲ့ကိစ္စကဲဒီကနေ့ရှာမစားရလို့ပြေးသွားလဲအပိဓာခံလိုက်တော့ငါတရားနာမယ်နုလိုက်တာလဲယူရဲလို့မွဲလိုက်တာလဲတောင်းစားနေရတဲ့ပုဂ္ဂိုလ်ဆိုတော့ဘယ်တရားပွဲရှေ့ဆုံးကလာပြီးတရားနာနိုင်မလဲဗျာဟိုးမန္တအစွန်ရဟိုးနောက်ဖြားမတ်တရရက်တိနေပေါ့ဗျာတောင်းဝလေးထောက်လို့ခွက်ကလေးကလည်းလက်တကိုင်းဖယားရှင်ကိုယ်တော်မြတ်ကြီးကလည်းတရားဟောပြီးဖယားတရားဟောရင်တခြားတရားလားသစ္စာတရားသစ္စာတရားဟိုယောဂီတို့ဘုံဘုံတို့မှလည်းခန္ဓာပဏပါမှန်ပါပါဘုရားဟိုလူလူကြီးတောက်ပါပါလည်းခန္ဓာပဏပါမှန်ပါပါဘုရားခန္ဓာငါးပါးအချင်းချင်းလည်းတော့ဘာနဲ့ပါသုညေနပါဘုရားရေရေပြောဘာနဲ့ပါသုညေနပါဘုရားရုပ်ဆိုတာတခြားလားဖောက်ပြန်တာမှန်ပါပါဘုရားနာဆိုတာကဖောက်ပြန်မှန်သိပါဘုရားရုပ်ကဖောက်ပြန်မှန်နာငါပေါ့ညာမှန်သိယုတ်ကပေါ့ညာမှန်သိနာငါပေါ့ညာမှန်သိအဲ့တော့ခန္ဓာကိုယ်ရမှာနာလိုက်တုံလိုက်ကျဉ်လိုက်ကက်လိုက်ခက်လိုက်ယုတ်တို့ခန္ဓာကိုယ်တရားနာနေနေမပြဘူးလားပြရင်ဘာလို့ခံနေရရရပြဘာလို့ခံသိချင်ပါဘူးဒါကြောင့်ယုတ်ကောင်းနေများကြိုက်လာရင်ဘယ်လိုဆုံးပြမလဲဟိုးဘိုက်ကလေးများနာလာရင်တော့မလီခြေတော်ကလေးများကျင်သွားရင်တော့အောင်လာရင်တော့နာလာရင်တော့ဟေ့ဘုရားနဲ့ဆက်ခံနဲ့ဆက်ခံနေရတဲ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပါဗျာဗုဒ္ဓံတရဏံသစ္စာမိနေဆက်ပြန်ပြီးတည်တဲ့ဉာဏ်ကဘာသစ္စာဒုက္ခသစ္စာပါဗျာ
ธรรมังกรณังกิสามิเฮ้ยบิดุละนิสัยขันธ์ขันธ์นั้นลุติกระกางากองตุกองสุรดิติกิริตาลาอุมละตังกันตระนังกิสามิกิริตาก็ไปไล่ดาลิရှင်းล่ะนิสัยเปลี่ยนไปลุตีไล่แต่ตะฉิ่งแต่มาว่าตระนกงกันบาเลยเยอะๆเดี๋ยวตระนกงมันบาโลไอ้นี่ตระนกงอกาลอเน่นล่ะขันธ์บัวบายอกไปตีดาบาติวิรมะตีดาล่ะนายะเกเรเนาะนายะเกเรเนาะโยคีโดอเมรานานะจะเมรายุติจะพุทธังตระนังกิสามิธัมมังตระนังกิสามิตังฆังตระนังกิสามิเอราก็อปอยายุติได้ตระนกงเนี่ยอะกุก็ขันธ์บ่บายอกไปตีดาล่ะดีตระนกงมาพยาตารุขอได้ตระนกงดีโลตระนกงก็มาตระนกงอเนชิงอชิงล่ะชิงครับมักวะมวะปะเนี่ยဖြည့်จีตันယောဂီတို့တက်တက်လုံးကตระนกงอกาเนี่ยอเนเบญาเนี่ยနေခဲ့ครับเบญาเนี่ยနေခဲ့ล่ะครับไกลดีเชี่ยวๆบาเนี่ยနေจ้ะมาอเนเนี่ยနေบ่มั้ยเปียมามาสุโลกู้ผีไปล่ะดีเชี่ยวๆบาเนี่ยနေตระนกงอเนเก้งနေเลยสิขันธ์บ่บายอ๋อล่ะบาติอ๋องจูซาอ่ะအဲ့တော့ဘုရားကလည်းခန္ဓာပါဘာရောက်အောင်ဟောဟောလူလူကြီးတုပ်ပဘုရားကလည်းခန္ဓာပါဘာရောက်အဲ့တော့နှိစ္စခန္ဓာရတဲ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပါဘုရားနှိစ္စပြန်ပြီးသိတဲ့ဉာဏ်ကသက္ကတကပြောနေတာတရားရှေ့မတွန်းတာလားမှတ်မိစေကြတော့လားမှတ်မိစေပါဘုရားဒါနဲ့ယောဂီတို့လည်းတွားရင်လာရင်ချက်ရင်ပြုတ်ရင်ရောင်းရင်ဝယ်ရင်နိုင်ငံတာဝန်ခန္ဓာတာဝန်ထမ်းဆောင်တဲ့ခန္ဓာဝရကမြက်ကနေပေါ်သွားရင်ဘယ်လိုဆုံးပြလဲเอ้ยดูออลิเมียนานลายหรอมลีเฉลาะกะลิเมียจีนลายหรอปุ๊กี้กองลิเมียไก่ลายหรอนอกจอลิเมียแตกลายหรออู้ม้อลายหรออ่องลายหรอนานลายหรอจีนลายหรออู้ขันนากระเบรมาลีปอลาปอลาบะลุสมัยละมะเลยเฮ้ยบิดุละนิสัยขันละนิสัยขันเนี่ยละขันนาจิกะบาติสสาဘုဒ္ဓံတရဏံကိသာမိသီရဉ္ဇံကဘာသစ္စာဓမ္မံတရဏံကိသာမိဟေ့ဘယ်လိုလဲနှစ်ဆက်ခံခန္ဓာလို့တိလိုက်ကြတော့ငါကောင်းသူကောင်းငါနာတယ်ငါအောင်တယ်ငါကျင်းတယ်ငါကြိုက်တယ်ငါခဲ့တယ်ငါဆွဲဒိဋ္ဌိလာပါဦးမလားမှန်ပါပါဘုရားဒိဋ္ဌိဆိုတာတမန်တရားလားကိလေသာလားကိလေသာပါဘုရားကိလေသာကိုဘာလို့ချလိုက်တာလဲကိလေသာကိုဘာလို့ချလိုက်တာလဲတန်တန်တရဏံကိသာမိတရဏဂုံသုံးပါတရဏဂုံတစ်ပါးလဲသုံးပါပါဘာတိဓမတီးတာလဲသုံးပါပါရဲရပြောဘာတိဓမတီးတာလဲသုံးပါပါခန္ဓာဘောဘာရောက်ပြီးတီးတာတရဏဂုံတီးတာဒါနဲ့ခန္ဓာဉာဏ်ရပြီးတီးတဲ့တရဏဂုံလို့အကာလအနှစ်လားသုံးပါပါဒါကြောင့်တရဏဂုံအနှစ်ဘုဒ္ဓဘာသာအစစ်ပြောနားလည်မလားသဘောပေါက်ပါလားဟောမလူကြီးတုပ္ပဗုဒ္ဓနားကတရားနာဉာဏ်ကဓမ္မဒေသနာဉာဏ်နုဒ္ဒရဏဉာဏ်ဘေတ္တတဉာဏ်နုဒ္ဒကဟောတိဒေသနာဉာဏ်နုဒ္ဒရဏဒေသနာဉာဏ်ကိုအစေရသည်ဖြင့်ဉာဏ်ဉာဏ်တိဘေတ္တခန္ဓာတွင်တော်လွတ်သည်ဖြစ်၏နားကတရားနာဉာဏ်ကခန္ဓာလည်းနားကဉာဏ်ကနာကဉာဏ်ကဟုတ်ကူလေယောဂီတို့ကဘုံမတရားဟုတ်ပြီလေခန္ဓာဘောဘာရောက်အောင်ဟောတရားဟုတ်ပါဘုရားယောဂီတို့ကလည်းခန္ဓာဘောဘာရောက်အောင်လားတရားဟုတ်ပါဘုရားဟုတ်တယ်လေဘုံမပြောတယ်ဩယောဂီတို့ဘုရားရှင်ကိုရမင်းကြီးအလိုတက်ကျေးဇူးရှင်မဂ္ဂဆရာပြရဲ့ဥပနိတ္တယအတိုင်းယောဂီတို့ဘုံမကျေးဇူးဆက်တယ်ခါလီများနာသွားရင်ဘယ်လိုဆုံးပြရမလဲတရားဟုတ်ပါဘုရားအဲ့တော့တရားနာအနေနဲ့ခါကနားလာရင်ဘယ်လိုဆုံးပြရမလဲတရားခြေတော့ကကျင်းလာရင်ဟောအောင်လာရင်တော့ကိုးလာရင်တော့မတော်တက်လာရင်တော့အေးလာရင်တော့ခေါင်းကိုက်လာရင်တော့အဲ့လိုဆုံးပြတ်တိုင်းဆုံးပြတ်တိုင်းခန္ဓာပေါ်ပါရောက်တရားနာရောပြတ်သေးလားပြတ်ပါဘူးခန္ဓာပေါ်လည်းပါရောက်တရားနာရောပြတ်သေးလားပြတ်ပါဘူးခန္ဓာပေါ်လည်းပါရောက်တစ်ချိန်တည်းမှာအလုံးတစ်ခုမရဘူးလားနားကတရားနာဉာဏ်ကနားကဉာဏ်ကဟု
มาลุนุจิตุบาบูรานากาเดียนยังกาขันนันเลยเนี่ยในเสกขันยาเรขันนาจิกาบาเดสะในเสกยามินติเดียนยังกาเดียตัวเรติเดียซาจิเรติเดนาเรนะตมุริยาเดสะบาเดสะเลยตมุริยาเรียชุยานยังเตียงกานิโรธาเดสะบาเดสะเดสะเป็นเชื่ออาริมาติสาเลเจไซปิรมาดุนุจิตุบาพุทธังโสดาบันติเดปาติเดโสดาบันติเดอรโสดาบันติเดอเอสาเตกิปันนุเวตังพุทธังตระณังกิสาวิภาปยะเอสาเตกิปันนุเวตังธัมมังตระณังกิสาวิภาปยะเอสาเตกิปันนุเวตังกังตระณังกิสาวิภาปยะโอ้ดอมเมตระนะอิญญาณติธัมมะเมตระนะอิญญาณติตังโกเมตระนะอิญญาณติบาพยาพยาวิโดอิยะเนอิจิงกัมมาสะวิตระนะกง3มากอัตตะเนแลภิรกากวยไตไตซอกๆจับซอกๆมาแมพยาพยาวิโดอัตตะโกเตจินเตบะเลเจตะภิรตระนะกง3มากลงกว่าอเปสิมกันโนบาหุพยาเอสาตะเกปานุเวตังพุทธังตระณังกิสสามิภาเปยเอสาตะเกยะเนมะอัสสะภิปานุเวตังอัตตะสะโสพุทธังมัสสะภิยะโกตระณังโกกวยะหุเยกิสสามิสิกะปารมะเปยโซรลุนุจิทุบะพุทธะยะณะลุงะนะมะกิ้งทวะเนตระณะกงนี่อกาลาอเนละบาติมะกิ้งนะตัวอย่างณะลุงะมะตีเนะตระณะกงอะบาติมะตีราละเสาติมะตีเนะตระณะกงโซอกาลาอเนละเออออตุตีดาเรตะยาลีตระณะกงอเนกะละวะนะมะกิ้งมะพุทธะบาดาอเสตุติเดเตยาลีพระองค์ชอบเชพระရှင်โกรอเมญจีก็ละปริตัตติกะเมียนี่တော့แกงาจ้องไล่ชอบตาเวก้าวมาเรลีก็พระจ้องจั่วตัวละนอกกะไล่อะนี่มาตะจาเมญนี่กะปันตุกะบลาเตนล่ะฮะบาปิตาบาลีโลกะอยู่ก็จี้ไล่တော့อเมนลุนุจิโตบะพุทธะตะกานะปุญนาอย่างส่องนี่တော့ตะจาเมญนี่กะนี่ลุนุจิโตบะพุทธะเยวินะกะตระณะกงโกสัตตะฉินโลအဲ့ဒါနဲ့တကလည်းပုံနှိုင်းအောင်ဆင်းပြီးတော့ဆင်းလာ။လမ်းကစီးတော့ဟောလူလူကြီးတော့ဘုရားကဆက်ဆိုင်ဆက်ဆိုင်နေလား။ဟောလမ်းကြတော့တို့တရားမင်းပုံနှားပေါ့။ပုံနှားနဲ့ဟာတကယ်ချင်းအဲ။ဘယ်ဒီဟာမင်းကကြည့်ရလဲ။နှုတ်လိုက်တာလည်းရွေးလို့ပါလား။ဒီကော။အကြောင်းကျုပ်ပေါ့။ငါကအတိတ်ကသူများကိုနှိပ်စက်ကလူညင်းစက်ခဲ့တော့ကိုယ်မှလည်းယောဂဝန္ဒနာဆိုရတော့ကွာ။နေစကလုံးဉင်းစမှုပြောသူယောဂါဆိုတဏ္ဏစိတ်တွင်မနိုင်နှင်းကင်းရှင်ယောဂါကိုငါအတိတ်ကလူဆိုးကြီးလေကွာတဲ့ငါဒီဘဝကြမှာလူကောင်းအောင်ဆောင်ရားကွာငါအတိတ်ကလူဆိုးကြီးကွာဒါကြောင့်မှတ်တာဒီဘဝမှာသူများရဲ့နေဆက်တာသူများရဲ့ဝိပန္နသူများရဲ့ဖုတ်ခတ်တာကိုခံခဲ့ရတာမှန်သမျှကိုအတိတ်ကဆိုးခဲ့လို့ကမှတ်လိုက်တော့ရှင်းရှင်းလားအတိတ်ကကိုကသူများပေါ်မတော်မတရားပြောခဲ့အခုကိုယ်လည်းမတော်မတရားပြောခံပါပဲဇနေတိတိတပါကံတူတော်အကျိုးပေးတာရှင်းရှင်းလားရှင်းပါဗျာအတိတ်ကကိုကသူများကိုတတ်ခဲ့ရင်ကိုယ်လည်းဒီဘဝတတ်ခံပါပဲအတိတ်ကကိုကသူများပစ္စည်းခိုးခဲ့ရင်ဒီဘဝကိုယ်လည်းဘာလို့ခံမှာခိုးခံပါပဲဟုတ်မလားအဲ့ဒါမှန်တာဒါကြောင့်တို့အားလုံးတော်ပါမလို့ကျုပ်ကလည်းအတိတ်ကလူဆိုးကြီးလေဗျာတဲ့သူများကိုနှိပ်စက်ကြတော့အခုကျုပ်လည်းပဲဒီမှာယောဂဝင်နေထူရတာပေါ့ဗျာအကြောင်းကျုပ်ပေါ့ဗျာဒီကြောင့်သူများလည်းမွဲလိုက်တာဗျာဩမွဲဆိုသူများလည်းကျုပ်ကအတိတ်ကမလူဘူးလေဗျာမလူမတတ်မပိတ်ကံ၆ကဩစာဆွဆွန်ကျဲလေကုန်ပြပါကုန်ကုန်လုံးကျွားလုံးခေါတကနိကေဓမ္မပဒပါဠိတော်တော်ရရသာသုဘဝတ္ထုမှာတော့ပြီးတော့ကြည့်လိုက်တာတွေ့ပါလိမ့်မယ်အနာတုကမလုံမနာမပေးကန်းကတော့ဒီဝဆင်းရဲနွမ်းပါတာပေါ့ဗျာ။စွန်ကျဲလေကုန်ပြပါကောင်းကောင်းလုံးကြွယ်ပါလုံး။အကျိုးပေးမှန်သမျှအလိုလိုလားအကြောင်းကျိုးလား။အကျိုးပါဗျာ။ရဲရဲပြအလိုလိုလားအကြောင်းကျိုးလား။အကျိုးပါဗျာ။အကျောင်းဓမ္မကြောင့်ဘာဖြစ်တာလဲ။အကျိုးပါဗျာ။
อันนี้ก็น้าเลยบรรทุกมาพัฒนามาชาวเนี่ยบรรทุกมาเยี่ยมเลยกูเนี่ยบรรทุกมาโมวีบ้ามุมาปุ๊บขับมาได้ขับมุมไม่ไรบรรทุกมาเลยมาสู้ๆกูเนี่ยอ๋อไปรู้ล้อกันเลยเนี่ยพี่อาจารย์ธรรมจังอาจารย์ธรรมผิดตาเบลุเนี่ยยกดูสิญญ์ลงเนี่ยละไก่ท้ายเนี่ยอมาริจุลบ่เอามะล่ะจุลบ่ครับท่านจังมะลุยกดูเตยากอุมะมาหูเปียวบะไลเตยากอุมะมาหูเตยามะอุอมาจุเปียวบะไลเตยากอุมะมาหูสิญญ์ลงเตยามะอุเนี่ยอมาริจุลบ่เอาละเวสิญญ์ลงเตยาลิอุบายอมาริไม่จุลบ่เอาหูมาเนาะเปียวขะเปียวจี้อ่ะจุตนาละตนาละเปียตลอดเนี่ยขะเหมียวโจ๋โหโยคะเวทนาแล้วเปี่ยวกูขึ้นมาเนี่ยขะเหมียวโจ๋ชวนงวยันแลดิสิตะขะเหมียวขึ้นมาเนี่ยขะเหมียวเดะตบก้าวมาล่ะโหขะเหมียวเนี่ยจุ๋นเนี่ยอกุมาเหมียนมูถิ่บูล่ะเนี่ยขะเหมียวกะหลอกตบดิก้าวเนี่ยขะเหมียวจุ๋เสียบาลูจิ๋นลูกขะเหมียวตีได้แท้เนาะจุ๋มาบ้ามาชวนตองซาเนี่ยล่ะเปี่ยวขะเหมียวจุ๋เสียบาลูจิ๋นลูกอ๋อตะชาเราบ่ป่าวขะเหมียวกูเกยล่ะอ๋อจุเตยาวะก็ลาดาเปียจุเตยาวะก็ลาเอ๊ะอะห่าပြောခြင်းน่ะเว้ยเพิ่นบ่ပြောခြင်းน่ะตะลุเหมียโหขะเหมียอะกุเตยาวะก็ลาเลยสรว่าขะเหมียพะยาเนี่ยเราตื่นมาว่าตื่นดาบ่เป้ขะเหมียตื่นนี่มะกะพะยาวะเนี่ยเตยาวะน้ากูนากะดีดาเอ๊ะอะห่าပြောมะลุขะเหมียอะกุตื่นแก่แล้วพะยากูพะยาบ่ฮอดกูหลุပြောဘုဒ္ဓသာအဝဏ္ဏပါတိဘုဒ္ဓသာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဝဏ္ဏကျေးဇူးမဲ့ကဲ့ရဲ့သောစကားကိုပါတိပြောဆိုရမယ်။ဟောဘုရားရဲ့ကျေးဇူးမဲ့ကဲ့ရဲ့စကားကိုပြောဓမ္မသာအဝဏ္ဏပါတိခမည်းကနာခဲ့ရတဲ့တရားကိုနိဗ္ဗာန်ရောက်တဲ့တရားမဟုတ်ဘူးလို့ပြော။သံဃာသာအဝဏ္ဏပါတိခမည်းကတွေ့ခဲ့တဲ့သံဃာတော်ကိုအလကားသင်္ကန်းပတ်တယ်လကဥပ္ပယကရုံးနေလကအယောင်ဆောင်နေလကဘုံကြီးအတုနေလကတင်ငန်းပတ်နေခမေအလုံးပြောဖယားကိုဖယားမဟုတ်တရားကိုတရားမဟုတ်တန်ငါကိုတန်ငါမဟုတ်ဗုဒ္ဓကဓမ္မကအတန်ငါကအဝဏ္ဏမတတိဖယားတရားတန်ငါယရဏမြန်သုံးပါးနဲ့ပတ်သက်တဲ့ကျေးဇူးမဲ့ခဲ့တဲ့ကစားပေါ်များဒီသုံးခုမဲ့ပြောအဲ့ဒီသုံးခုလေးပြောလိုက်တာနဲ့ခမေကိုရွှေငွေယရဏလဲစစ်တယ်လေဒီမဲ့ယောဂဝိဒနာလည်းပြအောင်ပြောမယ်တော့လုံလုံသုံးပါဗုဒ္ဓရေကလည်းသူ့ကြည့်ပြီးတော့မှဟာခမည်းဘယ်လိုလူလဲဗျာဟာခမည်းမလို့မချက်တာကျုပ်ကခမည်းစကားလမ်းတော့ရှက်ကုန်နေတာဗျာခမည်းဗျာရိုးသူမချက်နေသူရှက်ဆိုတာလိုပဲခမည်းမချက်လို့လည်းကျုပ်ချက်တယ်ဟာတင်းလူဘယ်လိုလူလဲဗျာယရဏမြတ်သုံးပါးကိုလာပြီးတော့မှပြမဆော်ကားကိုက်မယ်ဟာလည်းခင်ဗျာကျုပ်ငမွဲတင်လို့လားကျုပ်ငမွဲမဟုတ်ဘူးဗျာကျုပ်မှာတရားတိလာတုတာစာကပညာဟီရီဥတ္တပသူတော်ကောင်းရတဲ့ကောတပားကြီးတဲ့ယရဏမြတ်သုံးမှမပြမဆော်ကမှာကျုပ်ဆက်လက်ဆက်နဲ့ကြောက်လဲကြောက်တယ်ဘယ်တော့မှမလုပ်ဘူးခင်ဗျာဟာဒီလိုဘယ်လိုလုပ်လဲဗျာခင်ဗျာဒီမဲ့ခင်ဗျာခင်ဗျာများရာထူးအာနာရှိလို့ကျုပ်ရဲ့ဇက်ပေါ်ကိုဟာဒီဓာတ်တည်ပြီးတော့မှခမည်းရဏမြတ်ဖယားကိုဖယားမဟုတ်လို့ပြောမပြောရင်ခမည်းဇက်ကိုဖြတ်မယ်သစ္စာတရားကိုနိဗ္ဗာန်ကြောင့်တရားမဟုတ်လို့ပြောမပြောရင်ခမည်းဇက်ကိုဖြတ်ချလိုက်မယ်တန်ဃာတော်အရှင်မြတ်ကိုဥပြေကရုံးနေပဲအလကားကရုံးနေလို့သာပြောမပြောရင်ခမည်းဇက်ကိုပြန်ခမည်းကျုပ်ကလည်းဇက်သာဖြတ်ခံလိုက်မယ်ခမည်းဘယ်တော့မှကျုပ်ရဏမြတ်သုံးပါးပဲကျေးဇူးမဲ့ကဲတဲ့စကားကိုဘယ်တော့မှမပြောကျုပ်တရဏဂုံသုံးပါးဘယ်တော့မှသစ္စာမပေါ့ခမည်းမြင်မှတ်တာခင်ဗျားဘယ်လိုလူလဲပြန်လို့ဟာလက်ဖြောက်တီးလိုက်တာတီးလူဘယ်လိုလူလဲกว่าဆိုတော့လက်ဖြောက်လဲတီးလဲတီးလိုက်ရောအဲ့ဒီမှာအရိယာတို့လက်ဖြောက်တီးရင်ဟန်ဆောင်မှုတွေပုံกว่าจ้ะအဲ့ဒီမှာလေဟိုကကြားမင်းကြီးကပုံနှားရောင်ဆောင်လာတာကိုလက်ဖြောက်လဲတီးလဲတော့ဗျက်ဆုတကားတဲ့ပုံနှားရုပ်ကြီးပြောက်ပြီးတော့ကြားမင်းရုပ်ကြီးပေါ်လာတာအော်တကြလိန်ပါတယ်တကြလိန်ဟုတ်တယ်တရားမင်းကြီးကသူ့ကိုလာလိန်လို့ပါတဲ့တော့တကြလိန်ဩတကြလိန်ခမည်းဗျာအော်လို့မဆုံးပါဘူးခမည်းလက်တို့တနဲ့တရားမင်းကြီးတို့မှဘဲတဲ့ကြောင့်များယရဏမြတ်သုံးမှာခမည်းမလို့ဗျာလာပြီးစော်ကားကိုက်ရလို့အော်လို့မဆုံးပါဘူးဗျာမပါဘူးတဲ့ကျွန်တော်ကလေ
တဲ့ခမည်းရဲ့ဝန်းထဲမှာတီးကိန်းနေတဲ့တရဏဂုံအနစ်တကယ်ကိန်းရလားဆိုတာကျွန်တော်ကသိချင်လို့စမ်းကြည့်တာပါဗျာတဲ့ဟုတ်တာဗောတရားမင်းကြီးကတဏ္ဍပုဂ္ဂိုလ်မှာမဟုတ်တာသူတော်ကောင်းတွေတောတာဗန်တရားမင်းကြီးကဗာလဲတောနာမှာမပြရေနာမြေသမောက်စော်ကားပါမလားမစော်ကားဘူးသူတကယ်မစော်ကားဘူးဘာဖြစ်လို့လဲဆိုတော့ဒီသူဘသုဘဗုဒ္ဓရဲ့နှလုံးသားထဲမှာကိန်းနေတဲ့တရဏဂုံအနှစ်ကိုတကယ်အနှစ်ဟုတ်ရလားလို့သူဘာလို့ငါလဲစမ်းတက်လား။အိုးခမည်းဝန်းကတရဏဂုံကတော့တကယ်အနှစ်ပါဗျာ။ခမည်းကသစ္စာတိတိတရားတဲ့အနှစ်ချစ်ပြည့်မြင်မြင်တရားတဲ့အနှစ်ခန္ဓာပေါ်ညာရောက်ပြီးတည်တဲ့တရဏဂုံဆိုတော့အကာလအနှစ်လား။အနှစ်ပါဗျာ။ဒါကြောင့်တရဏဂုံအနှစ်ဒီကိန်းနဲ့ခမည်းဗုဒ္ဓဘာသာအစစ်မလို့ခမည်းကိုကျွန်တော်လေးစားတယ်ဗျာ။တရားမင်းကြီးကလက်ရာရည်လှည့်ပြီးတော့မှလက်အုပ်ချီပူဇော်တယ်ဗျာ။ရဲ့လက်ရာရည်လှည့်ပြီးတော့မှဘာလုပ်တာလဲ။လက်အုပ်ချီပြီးတော့မှပူဇော်တာဗျာ။ဘာကိန်းသွားလို့ပါလဲ။တရဏဂုံကိန်းသွားလို့အကာလအနှစ်အနှစ်ပါဗျာ။ခန္ဓာပေါ်ဘာရောက်ပြီးကိန်း။အဲ့တော့တရဏဂုံအနှစ်ဘုရားဘာသာအစစ်ဆိုရင်နေစဉ်နဲ့မြဘသူရဲ့လေးစားခြင်းကိုခံရမှာ။တရားမင်းကြီးရဲ့လေးစားခြင်းကိုခံရမှာ။ဘသူရဲ့ကိုးွယ်ခြင်းကိုခံရမှာ။တရားမင်းရဲ့ကိုးွယ်ခြင်းကိုခံရမှာ။ဘသူရဲ့စောင့်ရှောက်ခြင်းကိုခံရမှာ။ဟမ်ဘသူရဲ့အလေးမြတ်ပြုတာကိုခံရမှာ။ယောဂတို့နတ်ကောင်းနတ်မြတ်တရားမင်းသူတော်ကောင်းကြီးတွေရဲ့ချီးမြှောက်ခြင်းစောင့်ရှောက်ခြင်းမခံယူခြင်းမို့လားတရားမင်းကြီးရဲ့အလင်းမြတ်ပြုတာကိုမခံယူခြင်းမို့လားခံယူခြင်းနဲ့ဆိုရင်တရဏဂုံအနှစ်ရအောင်ကြိုးစားအဲ့ဒီတရဏဂုံအနှစ်ဒီခန္ဓာပေါ်ပါရောက်မှာရရပြောခန္ဓာပေါ်ပါရောက်မှာဟိုးတခါကြည့်ပါလားအနာတပင်တတိယသမိသုလသုဘတာအဲ့တော့သုလသုဘတာကငငယ်တဲ့ကဖယားတရားတန်ခါယေနာမြတ်သုံးပါးရဲ့ဂုံကျေးဇူးတရားတွေနာကြအဖေကြီးရတယ်တော့ကြောင်းတော်ပို့တရားနာတရဏဂုံတွင်ပြတ်ထားပါတော့သောတာပန်တည်ထားတယ်ဘာတည်သောတာပန်တည်မှာတော့သူရဲ့တရဏဂုံအကာလအနှစ်အနှစ်ပါဗျာဘုဒ္ဓဇနရဲ့တရဏဂုံလားအရိယာရဲ့တရဏဂုံလားအနှစ်ပါဗျာတနည်းကြတော့ဩခာတတိကဩခာတတိကသာဝတိကိုရောက်ရောက်လာတော့အနာတပင်တတိစီမှာပြေးတိတော့ဟာတနည်းချင်းဟာဩခာတတိလာသွားအေးအာအေးကွာကဲလာတဲ့ကတည်းကဗာနမေကအဲသမီးဆူလာသူဘာတိုင်းလာဟိဒါကလေသမီးအဘဘနဲ့ဒီစီဝါရေးငငရဲအတူတူကျေစုကကျေစုသားကွာသမီးရဲ့ဘဘတို့ကဒါတက္ကသိုလ်ကျောင်းမှာလည်းအတူတူငငရဲသမီးလေးအဒီဘဘကြီးကိုလည်းပဲသမီးအဖေးအရင်ကဲ့သို့ပမာပြသမီးဆောက်ဆောင်နော်ဟုတ်ကဲ့ဘေဘီဆိုတော့ဟိုကတရဏကအနှစ်ကတကယ်တီးကိန်းထားတဲ့ဆူလာသူဘာတာဆိုတော့တိမ်မွေ့တဲ့လိမ်မာတဲ့ရင်ကျေးတဲ့ချုံသားတဲ့အဲ့လိုနဲ့ဒီဥက္ကတထေတာတထေကြီးကိုပြုစုရင်းနဲ့ဥက္ကတထေကသုလသုပ္ပတာလို့တော်တော်သဘောကျတယ်။တော်တော်သဘောကျတယ်ဆိုတော့နှုတ်မျက်နှုတ်ကြိုက်တယ်ပြောတာမဟုတ်ဘူးနော်။ဒါလဲဆိုတော့သူ့မှာလဲဒီသုလသုပ္ပတာအရွယ်သားတယောက်ရှိတယ်။ရှိတော့ဒီကောင်မလေးငါချွေးမပြည့်တော့ရင်တက်ကောင်းမှာပဲ။ဒါနဲ့အနာရမေတရိပြောဟေးအနာရမေသူတထသူရတော်တော်ငဲ့နမယ်။ငါတငယ်ရတာဟဲ့သူရတာဘာလဲကွာအာငါမင်းသမီးဆူလာသူပါတာလေငါသဘောကျတယ်ကွာအမေအထင်မလွဲနဲ့ကွာငါမှလည်းတားတယောက်ရှိတယ်ကွာဟိုမင်းနဲ့ငါနဲ့တက်တဲ့သူတို့ကဂတိကဝတ်ရှိကြတာမင်းမိတ်လားဘာတော့ငါကြက်ဟာမင်းကွာယူကြီးအောင်ဆောင်နေရောင်မင်းကမင်းတို့ငါတို့အရွယ်ရောက်လို့အိမ်အောင်ကြားသွားရင်မင်းကသမီးမွေးလို့ငါကတားမွေးငါတားနဲ့မင်းသမီးနဲ့လက်ထပ်ပေးရမယ်မင်းကတားမွေးလို့ငါကသမီးမွေးငါသမီးနဲ့မင်းသားနဲ့လက်ထပ်ပေးမယ်ငါတို့ဒီလိုဂတိကိုရှိကြလေကွာတမန်ကြီးအော်ဤဟုတ်ပါရဲ့ကွာငါမိတ်တော့မမိတ်နဲ့မမိတ်နဲ့မိမဝတ္တရားအတိုင်းတားသမီးကိုမကောင်းမေတ္တာကောင်းရာညွန်လာအတ္တသင်္စေပေးဝေနည်းဖိမားခြင်းနဲ့ဝငါအင်ဖားပေမယ်လို့တားမင်းတို့ငါတို့မိဘဝတ္တရားရှိတယ်အဲ့တော့မင်းသမီးငါသားနဲ့လက်ထပ်ပေးရမယ်အေးမိဘဝတ္တရားတော့ဝတ္တရားပေါ့ကွာဒါပေမဲ့ဟိုအိမ်အောင်ပြုတယ်ဆိုတော့သူရဲ့ဘဝတက်တတာကိစ္စကွာအဲ့တော့ကလေးတွေကိုလည်းနည်းနည်းစဉ်းစားကြအောင်ဟာပါမင်းစိတ်မပါစဉ်းစားကြအောင်လို့လဲကွာမင်းကိုကမိဘပဲကွာကိုပြည့်စုံတယ်ပြရမှာပေါ့
ตั้งแต่เนี่ยงาอันลูกอัตตาอินเนี่ยก็ลงมาลุกขึ้นมากะเลดิพอมาตรุเยที่อขุยเยสุดาเลยชื่อเลยกว่าตาตมุน่ะตาตมิอขุยมีบามาเลยมีบาอขุยก็ชื่อเลยตั้งแต่เนี่ยเมอตอชุบได้กองกว่าเมตาตมิเอาหลุไล่งาอันลุไล่ตามองกว่าเมวิทยาสาชื่อเลยตั้งแต่เนี่ยแกกว่าแล้วเมตะบิเมกว่าอย่างงาตาน่ะเมตะบิรอดูแล้วกว่างามาเปียนเนี่ยงาอภิเษกยินน่ะกว่าตั้งแต่เนี่ยဒီဘွားဒီဘွားငါတမိလည်းငါမေးပါအောင်မယ်ဒါနဲ့ညကြတော့အဘေးပြတဲ့လူကတမိကိုပြောတမိဆိုတာလူကဒါဒီပြောပါဟိုလေဒီဥက္ကံအထေကြီးမှလည်းတမိရွယ်သားလေးရှိတယ်အဲ့တော့သူသားနဲ့တမိကိုလက်ထပ်ထင်ရှားပေးချင်လို့လည်းတမိခပေးခပေးစဉ်းစားကြည့်အောင်ဟိုလေပြေဥက္ကံအထေတို့ကဘုရားဘာသာမဟုတ်ဘူးလို့တမိချားသိတယ်နော်သူဘာသာကြားအဖေဘုရားဘာသာမဟုတ်ဘူးနော်အဖေဇယိုက်ချင်းယဉ်ကျေးမှုချင်းအနေတာချင်းမတူဘူးနော်အဖေတော်ကြအင်းအောင်ပြုဖရာတီစင်းမီစုတ်တို့ဤသုံးချက်ချက်မပိုင်နော်ပြန်ရန်ခက်လာကြည့်တယ်ဘာသာယဉ်ကျေးမှုအထုံးနှန်းဆင်လာခြင်းမတူတဲ့အခါကျတော့ရည်ရှိမှပြဿနာတက်သွားနိုင်တယ်နော်ပြည်အဲ့အရာကြောင့်မလို့လေဖေဖေကတမင်းနဲ့တိုင်မြင်တာပေါ့တမင်းရဲ့ဆန္ဒလို့လည်းသိကျင်တာတော့အော်ဖေဖေရဲ့ဖေဖေမှာလွန်တာချွတ်တာလည်းဂတိကိုတည်ရှိတယ်လို့လားဖေဖေရဲ့အော်တမင်းရဲ့ငယ်ငယ်တုန်းကတော့တက္ကသိုလ်ကျောင်းသားတုန်းကတော့ရှိကြတာပေါ့ဟိုတာတမင်းတွေမူပါလို့ရဲ့အိမ်တော်ရဲ့တာချပေးမဲ့ဂတိကိုတည်ပေါ်တုန်းကတော့တာတမင်းရဲ့တက္ကသိုလ်ကျောင်းသားဘွားတော့ရှိကြတာပေါ့အခုတော့အဲ့ဒီဂတိကိုကိုသူကကင်ပြီးတော့ပြောနေတယ်ကဲဖေဖေကဗိနုတမီတို့ဆိုတာကအနာကတနအတိတရားလည်းသိရှိတာမဟုတ်တော့ဖယားရှင်ကိုတော်မြတ်ကြီးကွာလျှောက်ရရင်မကောင်းဘူးလားဟာကောင်းတာပေါ့တမီရဲ့သူတို့ရဲ့အိမ်ဆောင်ရေးကိစ္စဖယားကိုကွာလျှောက်မှာနော်ရွာအမှုဘုံကြီးပတ်တယ်မလုံးနဲ့အောင်ဖယားကလူမှုရေးမလုံးပါနဲ့မောင်းထုတ်တယ်မထင်နဲ့ဟိုမှာဖယားရှင်ကတော့ကွာပြီးလျှောက်ပြီးမနဲ့ဆိုရင်အရှင်မရရဲ့ဥက္ကတထေကြီးကသူ့သားလေးနဲ့တမီလေးကိုအိမ်ဆောင်ရေးတာပြုမယ်လို့ပြောတယ်ဗျာအဲ့ဒါတပည့်တော်ဘယ်လိုတော့မှမသိဘူးဗကာကြီးခမည်းသမီးကိုခမည်းမယုံဘူးလားအသမီးတော်ယုံတာပေါ့ဗျာအေးငါဘုရားရဲ့ချစ်သမီးကိုငါဘုရားယုံတယ်ဟာဒီသုလသုရပါသုပတ္တရဲ့နှလုံးသားကတရဏဂုံကိုငါဘုရားရှင်ကိုလည်းယုံကြည်တော်မူတယ်တဲ့ဘာမှမပြည့်စံစိတ်ချပေးစားလိုက်ပေးစားလိုက်ဘာဖြစ်လို့ဘုရားရှင်ကိုရောင်မြတ်ကြီးကဘာသာကြားနဲ့ပေးစားခိုင်းတာလဲဝိနည်းမှာတရဏဂုံအနှစ်တကယ်ကိန်းထားလို့ဘာကိန်းထားလို့ရရပြဘာကိန်းထားလို့ဒါနဲ့ကဲဒါဖြင့်မင်္ဂလာဆောင်ရလာပေါ့ဗျာဒီဘက်ကျတော့လည်းဗုဒ္ဓဘာသာထုံးနှံဆင်လာအတိုင်းမင်္ဂလာဆောင်မင်္ဂလာဆောင်တော့ဥက္ကတထေးနဲ့တတိကတော်နဲ့တားရီကဒီဘက်ကဘုရားမှုရှိတဲ့တန်ခါတော်အရှင်မြတ်ကြီးကြွလာသုလာတုဝရနဲ့အနာတမေတရိအတိုင်းဝိုင်းနေခိုင်ကြတော့သရုဒ္ဓါကမကြော။ဘာဖြစ်လို့မကြော်တာလဲဆိုတော့ကကြတော့ဗုဒ္ဓဘာသာမဟုတ်လို့မကြော်နိုင်ဘူး။ကဲလေးမကြော်ရင်ဒီပေါ့။ဘုရားကလည်းအတင်းကြော်ခိုင်းတယ်လို့တို့ဗုဒ္ဓဘာသာကလည်းဇွတ်အတင်းကြော်ခိုင်းတယ်ထုံးစံမှုရှိဘူး။ဇွတ်တင်မဲ့အမှမလုပ်ဘူး။ဒါသူ့ဘောနဲ့သူပေါ့။ကောင်းပြီ။ဒီဘက်ကမင်္ဂလာဆောင်ပြီးတော့ဟိုဘက်ကိုရောင်နောက်သရုံးမှာကောင်းမလေးပါသွားဟိုရောက်တဲ့အခါကျတော့သူတို့စီမှာမင်္ဂလာထပ်ဆောင်မယ်မင်္ဂလာကအခမ်းအနားလုပ်ဆူလာတူပါတယ်ကျွန်တော်တို့သမီးပြင်ပေးပြင်ပြီးတော့သူတို့ရဲ့ကိုယ်ကြရာဖြစ်တဲ့ပုံကိုကြီးတွေရောက်လာတဲ့အခါကျတော့ရှင်မကြီးမင်းသမီးခေါ်ခဲ့ကွာငါတို့ဆရာကြီးတွေရောက်လာပြီအလေးမြတ်ဂါရဝပြုရအောင်အလေးမြတ်ဂါရဝပြုအောင်ခေါ်ခဲ့ဆိုတော့အမေကတမီးရေတမီးဖေဖေကခေါ်နေပြီတမီးရဲ့အာဟုတ်ကဲ့မမေဟုတ်ကဲ့မမေကလေးမလေးပြင်းစင်မောမှန်မှန်တကားလေးပဲပခုံးမှာတပတ်ကလေးတင်လို့ပေါ့ဗျာဘုရားဘာသာထွန်းစားအတိုင်းပေါ့ပခုံးတပတ်ကလေးတင်တော့ဂါရဝပြုရမှာပေါ့ဆရာသမားတွေကိုထွက်လဲထွက်လာရောအပေါက်ကထွက်လို့ဆရာသမားကြီးတွေဆိုတော့ကြီးလဲကြီးလဲအောင်မနေတော့ကလေးမလေးထဲထဲပြောင်းသွားအထဲထဲပြောင်းသွားတော့ဟဲ့ဘာပြရတာတော့မမေရဲ့ဘာဖြစ်ရမှာတော့မမေရဲ့အမေတို့မဆက်ဘူးလားယင်ဟဲ့ဘာတော့လဲအမေရဲ့အမေတို့ကိုယ်ွယ်တဲ့ကိုရိုးကြီးတွေချီအောင်ဘာဟုတ်မှလည်းမဟုတ်ဘူးတော်လုံးကြီးတွေဒီကနေ့ဒီအိန္ဒိယနိုင်ငံမှာရှိတဲ့ဂျိန်ဖုန်ကြီးဆိုတာဘာဟုတ်မှမဟုတ်ဘူးဗျဂ
จ๋งสรว่าตะกะนี่ดิชื่อเนี่ยไอ้นี่เจ๋งบาวะมาหมดดาวยานะอริยะสรว่าโกกวยไล่ได้อินเดียနိုင်ငံသားนี่แน่ล่ะหมดโกกวยหมดအဝမဝတိုင်းကအရိယာဆိုရင်ကိုခွေးတွေထိုင်ကြတော့မှကြာပောက်ရလေအလုံးသဘောပေါက်ရလေဟုတ်မှကြည့်အဲ့ဒါကလေးမကိုအတင်းကြတော့အာမကတော့နိုင်ဘူးမကတော့နိုင်ဘူးဒါနဲ့အကားတမိနဲ့အမနဲ့အချီချပြင်ဟေးမကြီးမင်းတမိခေါ်ကြတော့လေကွာဒီမှာဆရာကြီးတွေစောင့်နေပြီဟာကံဝတ်ပြောပိုကအချီချပြောဒါနဲ့အဘိုးကြီးစိတ်မရှိလိုက်လာနှစ်ပါးပြင်ဟာပြမလဲတော့တော့သမီးကကျမတို့ဆရာကြီးကဘယ်တော့နိုင်မကတော့မပြုတ်နိုင်ဘူးလေဟမ်မင်းဘာကြည့်ကြတာကျမကြည့်ကြတာမဟုတ်ဘူးကျမကြည့်ကြတာမဟုတ်ဘူးလေအဲ့ဒီလောက်အတိအရှက်မဲ့နေတဲ့ဟီးလူအတပါကင်းအရှက်မဲ့နေတဲ့ပုဂ္ဂိုလ်တွေကျမမကတော့နိုင်ဘူးလေဟဲ့ကုဒုမမတိအကုဒုမမတိဟမ်စဉ်းစားကြည့်ပါနှစ်တိုင်းပတိနာစာရီကျွေးသူများလဲလီတာဗလိနဆာကျွေးတော့အဲ့ဒါတွေလောက်တာပဲဟာလာလုတ်လဲလီကုသိုလ်မမတိအကုသိုလ်မမတိအဲ့ဒီလိုပိပိယပက္ကန္တကတက္ကရုဏ်ကိုကျမကထိုင်ကြောင်းအမလာမကတော့နိုင်ဘူးလေကျမအသေးရာခံသွားမယ်ကျမနှလုံးသားတကတရဏကုံအနှစ်ဘယ်တော့မှအပြည့်စင်ခံနိုင်ဘူးဒါကိုဖခင်ကယုံလာငါဖခင်ရဲ့တမိကိုငါဖခင်ယုံနေဆိုတာတရဏဂုံအနှစ်ဘုရားဘာသာအစစ်ဖြစ်ပါလို့ဂုခေကလေးတွေများဘာသာကြားနဲ့တမိစာဖြစ်ရင်ဖယားများကွမင်းဘလိုများဖြေလာမယ်เนาะဟေးဟိနာသူတွေဟိနာသူတွေဘာသာကြားနဲ့များရည်စားဖြစ်ရင်ကိုကိုကိုလည်းအာမမခံနိုင်အဖေမေကလည်းအာမမခံနိုင်ဖယားကလည်းအာမမခံနိုင်ဘသူမှအာမမခံနိုင်ဘာကြောင့်ဗဇက်ဖျားကတရဏဂုံပြောရတာဗုဒ္ဓဘာသာပြောနေတာအပေါ်ရန်ဗုဒ္ဓဘာသာလည်းမများသားများလားများတယ်ဟုတ်မှကြီးအသေးသားခံရင်ခံသွားမယ်ဘယ်တော့မှသူနှလုံးသားနဲ့တရဏကိုပြစ်မခံနိုင်ဘူးပြောပြီးအောင်မှာနေသမောင်ညီကငါတို့ဆရာကြီးတွေကိုမကြောက်စွာညီတို့ကိုကိုွယ်တဲ့တရဏကောင်ကတော့ညီတို့ကိုကိုွယ်တဲ့ဖယားတရားတန်ခါဆိုတာတွေကဘလောက်မြတ်လို့ဘာဂုံဘုတ်တညာရှိလို့တော့ဟောဥက္ကတရိယာမေးပြီမေးပြီမေးပြီဒီကနေ့ခေဗုဒ္ဓဘာသာတားပြူတမျက်ပြူတွေကိုဖယားခုံတော်အကြောင်းများမေးရင်ဘယ်လိုများပြောကြမလဲအမေတရားဟောနေတာအမေနေလုံးနေပကလပကလနဲ့ကြည့်ဟုတ်ကဲ့ခုခေကလေးတွေများတရားအကြောင်းမေးရင်ဘယ်လိုလုပ်တန်ခါအကြောင်းမေးရင်ဘယ်လိုလုပ်ပါမတိဟုတ်ကဲ့လားဟင်ဟောမကြီးကလေးမတွေကဖယားကုံတော်တရားကုံတော်တန်ခါကုံတော်အကုန်လုံးဟောပြဖယားကုံတော်ကျေးဇူးတရားကုံတော်ကျေးဇူးတန်ခါကုံတော်ကျေးဇူးအကုန်ပြောပြပြောနိုင်တာပေါ့နှလုံးသားမှာတည်တဲ့တဏ္ဍာကအကာလအနှစ်ပါဘာတိမတည်ထားတာလဲရဲရဲပြောခန္ဓာပေါ်ဘာရောက်မှတ်တယ်အဲ့ဒီခန္ဓာပေါ်ဉာဏ်ရောက်သစ္စာဒီမှတည်တဲ့တရဏကအကာလအနှစ်တာတရဏကအနှစ်ဘုရားဘာသာအစ်စ်တရဏကအနှစ်ဘုရားဘာသာအစ်စ်ရှင်းလို့ရှင်းလားရှင်းပါပါဘုရားပေါက်ရလားအေးဘုမာကြည့်အဲ့ဒီမှာတရဏကသုံးပါးရဲ့ဂုံကျေးစုဖယားကုံတရားကုံတန်ခါကုံပြောပြလိုက်တော့မှဥက္ကတရေကြီးကပရိကတော်ကြီးကအော်ဒါဖြစ်လေတမိရဲ့တမိတို့ကိုးကွယ်တဲ့ဘုရားတရားတန်ခါရဏမြတ်သုံးပါးမမေတို့ပြပြလို့လဲကိုးကွယ်လို့မရအာရတာပေါ့ဟိုဒါဖြစ်တမိရဲ့တမိတို့ကိုးကွယ်တဲ့ဘုရားကောဒီဌာနကိုတမိလေးမပင့်ပေးနိုင်ဘူးလားအကြောင်းကျညီညီမမေရဲ့တမိပင့်ပေးပါမယ်ပပီးပပီးလက်ခံတမိကပင့်ပေးမှာပေါ့ဟိုလက်ခံတာပေါ့တမိရဲ့အဲ့ဒီမှာဘုရားကိုလမ်းပင့်
ပြန်တော့ဘုရားမင်းသားတန်ခါတော့အပေါင်း900ကျွာလာကျွာလာပြီးတော့မှအဲ့ဒီမှာဘုရားရှင်ကိုရမြတ်ကြီးနေတော့ဥက္ခတထင်းနဲ့တထင်းကြတော့တထင်းသားအပါအဝင်တပည့်တွေကဝိုင်းနဲ့ဆုံးကပ်ဆုံးကပ်ပြီးတော့အဲ့ဒီမှာတမျိုးမျိုးလုံးချုပ်ကိုဖိတ်မှန်တကပြုလို့အခုလိုဓမ္မတပင်ပွဲဆင်နွှဲတာဥက္ခတတိယအဲ့ဒီမှာဓမ္မတပင်စွဲဆင်နွှဲကျွေးရင်မွေးရင်သုတိတိုင်းနဲ့ကျွေးမွေးဧကရင်နဲ့အဲ့ဒီမှာဘုရားရှင်ကိုရမြတ်ဟောကြားတဲ့တရားကိုနာရနာရတော့ဘုရားရှင်ကိုရမြတ်တရားတခြားတရားလားသစ္စာတရားသစ္စာကဗမာရှိခန္ဓာပြည့်ပြကဗာသစ္စာဒိရဉ္ဉံကဒေသရဒိဋ္ဌိအစရှိတဲ့ကိလေသာတွေကသမုဒယရရဲ့ချုပ်ရညင်ရသိညာကသစ္စာပနစ်ချက်နေစေခန္ဓာရတဲ့ခန္ဓာရှိကဗာသစ္စာဒုက္ခသစ္စာကိုသိရင်ဗုဒ္ဓံတရဏံသစ္စာမိသိတဲ့ဉာဏ်ကဗာသစ္စာဓမ္မံတရဏံသစ္စာမိခန္ဓာပေါ်ညာရောက်တော့ဘသူပြုတ်တာပါလေဒိဋ္ဌိဆိုတဲ့ကိလေသာတွေကိုပယ်တတ်နိုင်တာကတံခံတရဏံသစ္စာမိဖြစ်ပျက်တဲ့ချက်မက်တဲ့ချက်မှာတရဏကုန်ဘယ်နှပါတော့ဖြစ်ပျက်မြင်ပြီးတည်တဲ့တရဏကုန်အကာလအနှစ်အနှစ်ပါဗျာအကာလအနှစ်အနှစ်ပါဗျာဒါပေမဲ့တရဏကုန်အနှစ်ဘုရားဘာသာအစစ်တရဏဂောအနိဗုဒ္ဓဘာသာအစစ်အဲ့ဒီမှာသုလသုဘတာကိုအကြောင်းပြုပြီးတော့မှဥက္ကာတထိနဲ့တထိကြတော့တထိသာအပါအဝင်မိစ္ဆာဒိဋ္ဌိအယူရှိနေတဲ့ဘာသာကြားတမြုပ်လုံးအကုန်လုံးဗုဒ္ဓဘာသာတွေကြီးဖြစ်ကုန်တယ်ဗျာဥက္ကာတထိတထိကြတော့တထိသာကသောဒဘန်တီလို့တချို့များတရဏဂောနဲ့ကိန်းအာသုလသောဒဘန်နဲ့ပြည့်ပြည့်တည်းမြင်ခန္ဓာပေါ်ဉာဏ်ရောက်လို့ကြည်စံဘုသူရဲ့ကျေးဇူးလည်းမြေတော့သုလသုပါတာရဲ့ကျေးဇူးဘုသူရဲ့ကျေးဇူးသုလသုပါတာရဲ့ကျေးဇူးဒီအရေးကိုမြင်လို့ဘုရားကဖေးစားခိုင်းတာရှင်းလားဘုံဘုံတော့အခုခေတ်တမီးတွေတားတွေမှာဒီလိုအရေးကြီးရှိတဲ့တားတမီးများရှိမယ်လို့ထင်တယ်လားရှိခဲ့ရင်ဘုရားဖေးစားလိုက်ပါရှိမယ်လို့များထင်တယ်လားစဉ်းစားစင်စာတရဏဂုံအနှစ်ဗုဒ္ဓဘာသာအစစ်ဖြစ်မှယေနာမြတ်သုံးပါးနဲ့အမျိုးပါတာသာသနာအပေါ်မှာသစ္စာရှိတာနှမလို့ရှိရင်နှလုံးသားကိုအလိုလိုက်သိမ့်မိုက်တဲ့တမိရှင်းရှင်းလိုက်နှလုံးသားကိုအလိုလိုက်သိမ့်မိုက်တဲ့တမိတွေဖြစ်ပြီးတော့အမျိုးပါတာသာသနာကိုသစ္စာဖောက်တဲ့တမိတွေတည်းမှာဘုံဘုံရဲ့သားတွေဘုံဘုံရဲ့တမိတွေဘုံဘုံရဲ့သူတော်ကောင်းကြီးတွေမပါချပါဇေနဲ့လို့တိုက်တွန်းရင်တရဏကိုအနှစ်ကိန့်ကြီးဗုဒ္ဓဘာသာအစစ်ကြီးတွေဖြစ်ဖြစ်ဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့နိုင်စေပါလို့တော်ကြဦးခင်ဗျာဆက်လာပြီးတော့ဓမ္မဘုရားစက္ကပုရံဖြစ်ပါလေဗျာဓမ္မဘုရားဝင်အားကိုမင်းလိုက်မှစက္ကပြည့်ရတဲ့ဆရာတော်ကိုသာကိုအောင်ကျော်နိုင်မှဓမ္မဘုရားလက်ခံပေးပါရန်ပန်ကြားအပ်ပါလေယနေ့ညဓမ္မပူဇာရရှိပြီးစုစုပေါင်းမှာ34,500ကျပ်တိတိဖြစ်ပါလေဗျာအလုံးလိုက်ဆရာအောင်ဧကာမုကံဧကာမုကံစေတနာတိစေတနာတိတေသာတိသောတေသာတိသောဘောတိညာဣအာတိသောအာတိသောအထောက်ပံ့သည်ဖြစ်ပါစေတန်သည်ဖြစ်ပါစေတည်းတာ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 ဆက်လက်ပြီးတော့တို့တာကြည့်မြောက်ဒိဋ္ဌာကြည့်ရလို့ဆိုင်ရာဗုဒ္ဓဘုရားတရားသဘင်ပြည့်သူရဝေးရတိမှာကြောက်ရလာကြသောအမမေဆွေသူတော်စင်ပေါင်းနဲ့ပေါင်းတို့ရဲ့ဒါန
ทีละบาวนาคำว่ากุดูสุจุรุตเวอิเซตุนชาเมียปิวยาเขบาลเนี่ยอิเซตุนชาจามเณรโอคุเมียอิเซชาอิเซกวชิยาดูจ้าอยากไปบ้างเนี่ยเกิดไรเสียเกิดอารมณ์ไรเสียแล้วก็เลยชินท่าอาชีพเบียร์อาชีพเบียร์เบียร์วิดารุดีวิดารุดีตองจ้าเนื้อสวาตองจ้าเนื้อสวาตาตนาตองเย่ตาตนาตองเย่อาชีพขันย์อาชีพขันย์ปิดแต่บาสิจิปิดแต่บาสิจิอาชีพงานละกันชีพงานละกันเทศกาลติดดอกเทศกาลติดดอกบอดีเนี่ยอาจิโตอาจิโตอัฏฐาอัปปะอัฏฐาอัปปะผิดบาสิจิผิดบาสิจิอจุงอลกาอจุงอลกาอนาคะอนาคะไตมียรณะไตมียรณะยินดีเงรุอิยินดีเงรุอินะลงทานะนะลงทานะภาตายินจิมุภาตายินจิมุอมวยอนิอมวยอนิตระณะกงอนิพุทธภาษาอัสสิพุทธภาษาอัสสิชิจาภาษิจิชิจาภาษิจิอัญญุภาษาอัญญุภาษาภาตนาโกภาตนาโกทิ้ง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 สังสารุตตสังสารุตตนิเมตตนิเมตตสัจจะญาสัจจะญาปอทนไนมาสิจิปอทนไนมาสิจิอจุงาอจุงายิเมยอเมียสงฆ์อเมียสงฆ์เตยอลูรอโกเตยอลูรอโกงาญะไตนไตงาญะไตนไตตราผิพ่วยตราผิพ่วยญาณสิปีกาญาณสิปีกาโลดันบะญาณสิปีกาญาณสิปีกาโลดันบะอิโลดันบะอิเตยอลูรอเตยอลูรออเจ้าผิพ่วยอเจ้าผิพ่วยทานนาปุญญาทานนาปุญญาอัตถะอัปปะธรรมบูชาธรรมบูชานวกรรมนวกรรมวัตถุพยาพยาวัตถุพยาพยากระดาผุ้ยกระดาผุ้ยญาณสิปิกาญาณสิปิกาลุรันสกะลุรันสกะบูชาวาอิบูชาวาอิโทเมตวะโทเมตวะสาวติยะตองสาวติยะตองทีละกุโตทีละกุโตวาเมอะตองวาเมอะตองภาวนากุโตยุสุลุจิอัตตยุสุลุจิอัตตวิหาวิสสะวิหาวิสสะมหากุโตมหากุโตอิกุโตอิกุโตอสุสุรังอิอสุสุรังอิอโภภากะโตอโภภากะโตเลชิเลเมเลชิเลเมมิกิณปะติมิกิณปะติสยาตะคินสยาตะคินเจตุชินเนเจตุชินเนนัมเมนะกังนะอะปองเนนะอะปองเนยะคุจวะลายะคุจวะลาปะไรตะอะปองปะไรตะอะปองปุรหกังตุปุรหกังตุอัสสะถาฤอัสสะถาฤวิหาวัสสะวิหาวัสสะสังเวจะโตสังเวจะโตปุคคุเมวะมะจังปุคคุเมวะมะจัง31ปุง31ปุงจินลีกงกงจินลีกงกงวินิยะทุกขิตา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 ตัณหาปองโตอาตัณหาปองโตอาอัญญะเปวิภาคังอิอัญญะเปวิภาคังอิอัญญะยัจจะวาสิโตอัญญะยัจจะวาสิโตกุโตอัญญะอัญญะอัญญะ